ကျွန်တော်လူမျိုးကနှုတ်ဆက်တဲ့အခါဒီလိုနှုတ်ဆက်ပါတယ်မကောင်းမှုပယ်ရှားနိုင်ကြပါစေကောင်းမှုကိုဆောင်ကျဉ်းနိုင်ပါစေတယောက်နဲ့တယောက်ဒီလိုနှုတ်ဆက်ကြတာနှုတ်ဆက်တာတတ်တတ်ပါပဲမကောင်းမှုလည်းမပယ်ရှားနိုင်ကြပါဘူးကောင်းမှုလည်းဆောင်ကျဉ်းတာနည်းပါတယ်အဲ့ဒါကိုများအောင်ကျွန်တော်ကြိုးစားရမယ်ဘာနဲ့ကြိုးစားရမလဲဆိုရင်ပညာနဲ့မေတ္တာအရေးကြီးပါတယ်ဒီကလေးတော့ပညာနဲ့မေတ္တာအကြောင်းလေးပဲဟောပါမယ်ကျွန်တော်လည်းနှစ်ခါလားသုံးခါလားရှိပြီဆိုတော့ဆက်တန်းကိုလည်းမေ့ကြည့်တယ်ဆရာဘယ်နှခါရှိပြီလဲဆိုတော့ဆရာနှစ်ခါသုံးခါရှိပြီတဲ့အဲ့တော့ဘာတွေဟောပြီလို့ဘာတွေမဟောသေးမသိဘူးကျွန်တော်တို့ကလည်းကျွန်တော်ကလည်းအခုစာရေးဆရာဆိုမှစာရေးစားတာနည်းသွားပြီဟောစားတာများနေပြီဆရာလူလည်းကြတော့ဗိသိက်ဆရာနဲ့ဒူးလာပြီတချို့ကလည်းကျွန်တော်တို့သိမကြိုက်ဘူးမင်းတို့လည်းစာမရေးဘူးဟောနေတာပဲခေါ်တာပို့ကြိုက်ပါလေ။ဆိုင်ရသိမကြိုက်ဘူး။ပိတ်သိဆန်တဲ့လူတွေဆိုလည်းမတတ်နိုင်မျက်နှာပြောင်ပြောင်ထားရတာပဲ။အခုဒီလိုပါပဲမျက်နှာပြောင်ပြောင်ထားတဲ့ခေတ်ကိုရောက်လာပြီလေ။အဲ့တော့မျက်နှာပြောင်ပြောင်ထားလိုက်ရင်အဆင်ပြေတာများလို့ဘသူဝေဖန်ဝေဖန်ဒီလိုနေလိုက်ကြပါပဲ။တချို့ကလည်းပြောင်းတော့ဆရာပါကွာတဲ့ပိတ်သိဆန်မှုပါဦးတဲ့။မိုက်ခရိုဖုန်းလေးပေါ်ရောက်သွားရင်ပြောင်းတော့ရှောက်ပြောတော့တာပဲတဲ့။ဟုတ်တာပဲ။အရာလည်းပြောက်တော့ဆရာဆိုလဲနာဆရာမရှိပါဘူးတချို့ကလည်းပြစ်တော့ဆရာတွေပါတဲ့ပြည်သမ ्या အိတ်ထဲသွတ်သက်ပြီးချမ်းထုတ်ပြန်သွားတာပဲအရာလည်းဟုတ်တာပါပဲသို့တော့ဒီကလေးတော့မြစ်တာအကြောင်းလေးပြောပါမယ်ပညာအကြောင်းပြောပါမယ်ကျွန်တော်မြစ်တာရှိတဲ့လူမျိုးပညာရှိတဲ့လူမျိုးပါပဲသို့တော့လည်းပဲအကြောင်းအားလျော်စွာခေတ်ကတိတ်ကိုမြန်လာတဲ့အခါဒေဝသောဘာဖြစ်လာတဲ့အခါကျတော့ပြင်းရင်လွှိုင်းနဲ့ကြကြံရိုက်ခဲ့တာတွေများတယ်။အရင်တော့ကတော့လူဖွဲ့စည်းကကျွန်တော်တို့လူဖွဲ့စည်းကနှင်းနှီးလူဖွဲ့စည်းအဖေတယောက်လှုပ်ရှားရှိရင်တဲ့အင်္ဂလုံးစားတာပဲ။ဒါဒီထဲမှာလူငယ်တွေများတော့သိကြမှသိမယ်ဒီထဲမှာကျွန်တော်အရွယ်ပါတဲ့ပုံပုံလေးသိတယ်။အမေရလည်းထွက်ပြီးအလုပ်လုပ်ဆရာမရှိဘူးသားသမီးတွေကလည်းလုပ်ဆရာမရှိဘူး။ကြောင်းတက်ရင်ကြောင်းတက်ပေါ့စင်ရော်လည်းစိတ်ကြောင်းနှွားကြောင်းပေါ့ဒါလောက်ပါပဲအမေကသမီးတို့အိုးတည်ထားရင်မိအိုးကြီးနဲ့တည်ထားလိုက်ရင်ဘယ်ချင်းပြန်ပြန်သမီးကရှိတယ်အဲ့သမီးကြောင်းလေးနဲ့ဟင်းမရှိတဲ့ပြဿနာမရှိဘူးထညာနှလုံးရှိရင် okay ရယ်ဘဝမှာအေးချမ်းချမ်းကျလို့လူမျိုးကနေခဲ့တယ်လူမျိုးပါဒါပေမဲ့အေးချမ်းချမ်းနေလို့မရဘူးဟိုဘက်နှစ်90ကကျွန်တော်နှစ်အသက်ရွယ်နှစ်90ဟိုဘက်က slow moving society နေတယ်ဒီဘက်190ကမြန်လာတယ်မြန်လာတော့ကျွန်တော်တို့လည်းဒေယောသောဝလိုက်ရတာပဲလူငယ်တွေကတော့သိပြဿနာမရှိဘူးသူတို့မွေးဖွားကြတဲ့ကမြန်နှုံးမြင့်နဲ့ခင်နဲ့ဂျုံတော့သူတို့ပြဿနာသိမရှိဘူးဒီလူငယ်တွေဆိုရင်ဒါမြန်နှုံးမြင့်နဲ့ခင်နဲ့ electronic နဲ့ပိုက်ပြီးမွေးလာတဲ့ခင်တွေလည်းမွေးလာကျွန်တော်တို့ကဒီသက်ရွယ်ရောက်ပြီးဒီဘက်190ကိုပြေးလွှားပြီးလိုက်ရတော့ကျွန်တော်တို့ကြံ့ကြံ့ရင်ခက်တာတွေအများကြီးပဲပြန်မကောက်နိုင်ဘူး very speedy သိမြန်လေမြန်တော့ကြကြံတဲ့အထက်မှာတခြားကြကြံတာသိပြဿနာမရှိဘူးယဉ်ကျေးမှုကြကြံရခဲ့တယ်စာပေအနုပညာကြကြံရခဲ့တယ်အပြောဆိုအသုံးအနှုံးတွေကြကြံရခဲ့တယ်ဒါကြောင့်ကျွန်တော်တို့ကကြကြံရခဲ့တာတွေကတကယ်အရေးကြီးတာတွေဖြစ်တယ်အဲ့တော့ကျွန်တော်တို့ကစကားကိုလိုသလောက်ပဲပြောလို့ရတယ်နားလည်ရင်ပြီးရောလို့ပြောလို့ရတယ်အင်္ဂလိပ်ဆောင်းပါးတစ်ပုဒ်ကျွန်တော်ဖတ်ရတယ်။ words သကလုံးတွေလူတွေကသကလုံးတွေနဲ့ဆက်ဆံပါတယ်။တိရိစ္ဆာန်တွေက image တိရိစ္ဆာန်တွေကနမိတ်ပုံနဲ့အမှုအရာနဲ့ဆက်ဆံတယ်။ခွေးချင်းချင်းတွေ့ရင်နဲ့သွားဖြဲပြတယ်။လာနှုတ်ဆက်တာပဲ။ခွေးချင်းချင်းတွေ့ရင်အမီးနှံ့ပြတယ်ဒါတော့ပဲ။မကျင်နိုင်ရင်တအားဟောင်မယ်တအားထိုးလိုက်မထိုးကြိုက်မယ်ဒီလောက်ပဲဘာလို့သူတို့ image သူတို့မကျင်နိုင်ဘူးဆိုတာအမူအရာနဲ့ပဲသူဆက်ဆံတယ်လူကတော့မဟုတ်ဘူးစကလုံးရှိတဲ့အတွက်စကလုံးနဲ့ဆက်ဆံပါလေနေကောင်းလားကျမ်းမာရဲ့လားမတွေ့တာကြာပြီလေဘယ်ရောက်နေတော့လူကစကလုံးနဲ့ဆက်ဆံတယ်သို့သော်လူတွေကတဲ့တဖြည်းဖြည်းတိရိစ္ဆာန်ဘက်ကိုရောက်သွားတယ်စကားသိမ့်မပြောချင်တော့ဘူးတဲ့တွေ့ရတယ်မေးလေးထိုးပြဘယ်နဲ့တော့ဘုဘကလည်းခေါင်းလေးညှိဖြားတယ်စ
sekalung ni sih dah nanti mempiolo, piolo sekalung awal, horong awal mahuk do. Siaya udah kan le, kebiasa siaya uang mahun le duit, pemain le jam sama mama duit le, jangan nasi. Lujin le juga piolo jangan nacam je. Uang mahun mungkin aku siaya udah kau pay, di bawah bilang siaya mungkin le kebah, jangan yang orang le piang bil terjang terda piang, buah me. Amalan dah biasa lah, saya uzu kah le, jenol le lu di mian lu ya, uang mau ye lai tu lai cemba ye, mulai adi bau, dahri be. Tapi macam lujin ni aku biasa, alam makau jenol natau, uang mau apa biasa, saya kemia, saya kemia jang malu, jang kan dahri suyen pih, leri siaru piaji ye, ini pih de jenol lu ye. Tanawari mongyuan miyoko pin, siyaji jakao jaka, alepa miya jua yao sejima kamiya. Siyaji miya jua le suyen pin, mongyuan miyozu miyoza miya ga imadan wun miya wunza shima wa kamiya. Siyaji udu ka miya lungi maita. Jezu miya jiwa ya ua mongyi. Tuzo lebe, janoma lebe, kisa miya miya lulu baungso da kero. Alu di kalau nak macam si, bila lu tahu macam lo, alun lu tunggu tawa. Nampak macam lo like apa ya si kamera, pada uang mau ambil le. Oh, sejari mian gula ini, akan ada tiba abisnya. Jangan le wong tak mewah le wong tak sejari. Sejarah sejari ini gula pih, jua ya. Ya suap pih mian le puyen lo pih. Emang dah kau mah apa kamera? Mampir naik bebu kamera, duka angkut di, mungkin ada kerja, ama apa ubiya tu, biar kisah nalom ni, pion ni dah jahaji, jangan lu, ada aku jangan lu dungai dia tu, air semua penuh balik, penuh malay, di lu pion jahra jangan lu dungai wah, ini canggih di pion lah, yang jeje di pion lah, aku mahu tau, aku pion lah izia pido, lu yang mahu tau. Abu nale yang ber, kami ni ke lupa, tiap ni tiap kami ni ke lupa semua nale yang ber. Tapi yang jangan lupa sujud tu adalah tu de lah adalah pion. Jangan lupa dia tu bahagian yang jangan le tema yang dia muli le pada lu pion bade. Tahu jangan lupa usah pion bade. Jangan lupa doa hari bah, apa le? Kemudian apa? Jangan lupa hari ya, oh muncau ni. Pokok dalam jaga jiwa kali, yang mana ijam mana. Tuh soalnya betul, baru seni ni, nunggu ni, ni pengasa, jenaruk seni dah la guna biasa. Amiru le seni ni, jiwa kali seni ni, jenaruk le seni ni, adi banyak le nung ni le, adi banyak nung ni ro, tui ko, nung ni le, tui ko nung ni ro, mesti jenih mian ni. Tapi apa ni, awis jalu pun si gelipian ni, paham mesti tu. Tuh soalnya ni mah. Baru sih dah lembut dah jaga kali sih deh. Jangan ledo lembut ni dah ni yang mesra sih kali ni. Jangan lu dengar ni bau ngas deh. Jangan lu senyap malap sih elu ni kerja. Jua kali A. Panen dulu dah seorang orang tu cia A. Amain cut deh. Sehingga ni kopi biar deh tu. Jua ni kau ni kan ni sejauh gua. Mah jua tu jua dari malam malam sore ya. Suruh mentol lagi boleh saja. Malah yang ini juga suci ramah boh. Tengah tengah itu raja mah bapa. Kan? Saya pesan saja kalau, saja kalau saya pesan. Pounding lepas pesan. Tu pounding lepas pesan saya lepas pesan dia mentol dia. Jualan kamu ikan ini saya antuk. Tengah tengah, mampir makui raja mi. Malah yang terjang. Saya kamu ni ha, kami ada. Jadi kan saya malah yang tu yang jadi orang mianlon, kami apa lalu tak malah luar lama malah itu mianma, ha? Malah masuk luar alu jira, nenek show lagi bawa kami malah yang tu yang orang mian, pisang saya tu je, tu je tak je dah, mai. Walau kami jangan ini saya ente ente ya, maya malah malaya layam, malah yang tu yang susu le macam ni, hmm. Kami ada di dalam suasana macam mana tu, berdua malu,
那那个边境来往里，他们没讲那什么了，把那拉倒不了，好了，非常三月这月，这边的，原来刚一个你说样，这印度要没要没拉没要没理要，没拉连队长，队长说着来没讲呢，没讲呢说着来没报呢，没讲呢说着来没报呢，说着他们边比见面了，面多边没。没路也进来学来，我边一把我边拿拿起我一把包，非常三月这月，原来刚一感觉在印度拉家也没，没拉连队长，队长说着嘞没叫呢，没叫呢说着嘞没报呢，没报呢说着嘞就给没慢呢，阿弥啊，某地方人的边境哦，非常三月这月。有个阿鲁的鸡呢，鸡啊，他讲的说，白要路白帮忙么子？阿古罗，你外面路，阿在嘞，哑巴比，阿在哑巴比说，阿在不老嘞，最近下里面，西格嘞不呢是东部西巴比，这不阿林呢是那庙地宝，那，阿罗讲的说。一直在边家吧呗，你外面的话边家没有路，表路也吧嘞，花也啥子拢冇么得不？阿妹呀，那单呢出的表啦呗，那都没说啦，没话嘞，不着啊没，阿里生的你外面就啥，结果就开就啥个也吧嘞，阿路就啥子让你让东家家，叫我家啥烂布嘞？你外面没讲出来嘛？人家本身有话嘛啦，下一阵拿了那个外出来拿了吧？别人家了，阿肉鸡嘞，他说别人没鸡肉了没有？见到表哥的路呗，见到路啊，生意嘞不话的也拿了，妈没有话嘞，生意嘞，生意了别人没嘞，别人没了，见到我那表子路呗，人家一冲台呢，西外一冲台呢，对冲台呢，娘冲台呢，爸妈没对，见到路挨着我。原来讲食品贵，杭州这边便宜啦呗，阿那个啥些啦呗，每季的经理就比较没几时到咱门口里的那要个啥啦，啥不是的，不弄不修，不弄干净，把路话嘞，阿没出门走，弄完了啦呗，弄不干啦呗，要么咱生下来，你外面路生下来，咱不收不修，不收不修，说帮不起的，没钱的，帮不了不修。他这边不露内容，他讲露身体大事，真的大，讲露冤嘛，有你方法真没有嘞呗，还有你方法，光熬着急呗，我都不是嘛，学习也没学，熬着的，熬着学的啦，学也不收下的，没学，阿培让着拆去啦，哎，这拆呀，东包老包呢，内容没有，那收了干嘛的噶？就在你呀啦，不收那没过干嘛的噶，不收。来路没压着，因此你外面都生了大，在院里我可累的输来，不弄回来嘛，是来，你这也跟侬因此没修，讲话不如这种，这真这咋呗？讲我接了这才是的，因此没办法，这这可累的死的，原来因你说这种爱弄啊，别人可累的抢呢。这个阿兰里的兰贝里是的，就讲你别吃也冇么子，恩就冇事了。人家那阿兰那边阿克里阿爸跑吃呀啦，阿在老强大的药嘛的啦，见到聊天冇问到阿个啥意思嘛？酒嘞阿药阿呗，阿跑你来哦，见到冇什么阿就急呀啦呗，那他说不收了不收，恩就来不收，见到路阿恩就是的。恩吉是来这欧苏，阿里欧苏啊，恩吉来是来，这人没修，人不下边，这人那龙巴来讲，他谁做阿白药嘛？阿说生产就恩吉下边呢，我不知道有内跑呢，原来第六里阿白，基础都做啥啥没站来嘛？阿没有七万块你来那边设备，七万块说的嘛，蛮木他的，他出边里呢，七倍的，阿没在怕搞哪的。把刚方面的有什么在龙岗里打比来？阿里七万块呢？你，这个龙江呢？对吧？
Balong jom ni, balong jom mana mesti. Amir tu mesti ada tu tap pun. Jangan lu alun ni ada. Ni pun cuba. Amir mesti di tua bawang daya. Jangan di dengalung tua bawang daya. Jangan ngeru nanti ada sesi. Jangan dia amir. Abu ada ada sesi. Bayar gua mana mesti. Jangan ngeru nanti ada sesi cakap ni lah. Sesuai mereka yang lama mesti. Jemaah pun tuh bersihnya, tapi itu cakap dah le. Padu aku itu halam tu, ada tu orang pian, mau yang mau aje. Ami yang macam ni tu, ami masih sih, tu aje. Sih, tapi apa mau beli aku? Jangan ulat tadi sih, ami sih, pasih le. Panama cium ni pulut gula. Ami yang ni pulut, panama cium ni pulut di luar itu gula yang dua lah, ami macam tu. Agu mah tu itu cakap dia. Ami panang awak cium ni, tapi ni belum ni naik tahu dalam tu. Ngeh tu macam jauh. Tapi kau nak apa? Ami siap. Aku dah jauh dah. Belum ni ada tapi ni di pungpung ni pada dah le selalu macam jauh. Aku di mana tu luar ni? Di sini, jangan ni kau mohon mari. Lepas itu kita tahu aku tu luar ni. Tu luar ni semua meluar orang meluar. Kalau jangan lah, kau yang kau pilih tu kau tu tak jauh, macam jauh. Malu ayun itu dia tu, mabih umi itu ane tu, cawa, cawa tu, pilih nata awam apa, siapa tahu yang tu tu bawa kau malu. Jangan orang lepas itu kau tahu aku malu ayun, amu ya luji ni lah, jangan luar lepas itu jangan waran lo, lepas itu kalau orang pilih awam ni macam kau pilih apa sih lepas, lepas masuk jangan waran, ni macam kau malu lepas itu ada tak? Jangan dua tahun masih ubah sendam, masih ubah dua tahun dalam melayu. Kalau ni lepas jangan dua tahun, jangan. Ami ya cuci ni dah. Siapa itu? Tapi bukan dah lah jangan orang. Nampak dia jangan macam ni. Nampak ni siapa ini masih ini. Ami yang lepas sana down down pula, macai dewu. Kerong gigi pun le macai dewu. Kerang kerang pun macai dewu. Kerong gigi ni melayu, kerang kerang mahuk ada siap biawar orang. Amir ya lagi cembir sama lepas ini jangan ini doa buat deh jangan ini doa buat bila di lupa kali deh amir ya teh ada doa kekan ni dia tak bila amir ya tak mesti dia lepas uji tuah tu uyah lah tu mangsan su seluk su tuah tawat tau adi amir seluk su lah lecak dah jenar amir mangsan ada tawat kong lah dekat dong doa Anak awam yang lompi ini nak kau mahu, jangan aliu, perlu tahu ada macam tu. Mana terjai, ni terjai, ni yang terjai. Tak ada mahu macam mana, ni macam mana, saya mesti tahu kau tu jai cah. Mereka mungkin sabu tak mimi awam ini. Jadi aduh, no, tapi itu kau mahu tahu. Siapa ni? Lemon ni lupa le, jadi lemon ni apa? Cream soda lupa le, pernah asing. Terjai dah jadi. Jenol tu kah mama tahu aku, amia ada, lu mahu tahu, nasi ya lah. Ima depan ni amia sih deh, nasi taro, pungli pun tak. Dia lu tu ada cholok dalan, nasi tu ada cholok dalan. Jenol tu ini mama tahu, oh dan nasi tu ada, dan nasi tu ada speciality spot, na. Tapi amia aku kalis atau tak cina, nanti lu mui deh. Nanti lu mau jadi kau nak jah, dia cap sih cah. Amir ya cakap deh, dia mahu mesti poti posa malu ni nampak malu bau mui. Namun kalau dia cakap Amir masih usah tak dia cakap sih, dia cakap sih kongno jeji macam ni. Amir ya kongbi seni kacara macam ni, perkhidmatan langsir lor jeji. Oh nak kali, tu insan siam ni dah dah, angui ni makau dah. Aji bahasa tu dor, amir kan naga tau dia cina. Aduh, amir ni aduh tu aja lu ni gaya raba. Si gama si thule, no nothing. Aku dah nanu ni biasanya. Akali amir mianli, mana dia ni aja lu si tua thule, si awak si thule mandam tu. Jono ni rumah pun aduh mahu. Jua caw jua si tua agak tercaw macam ni. Jono urat tepi utara, kira jama ini mula. Jangan lu jualan ni mahu biang dua hari, mienna mah mienna ya. Jangan mah ini mahu pujulah, mienlah mesti. Betul betul boleh, siapa mah boleh. Siapa le
ทำไมสิ่งละอันนี้ละอภิญญาละจะรู้ไม่ได้ไอ้ยังงั้นจะเรทำไมยุบถ้ารู้ตุยารู้จะรู้ไม่ได้อ่ะอะไรยังรู้วิปยุทธาราไปปยุทธิเนี่ยจริงเนี่ยที่เป็นมากรีนบอกมากกว่าจะจำเรื่องนี้ยังเนี่ยจริงเนี่ยสวดทุกเรื่องได้จะรู้ยิปยุทธ์เราชีเลยอันนั้นมีอะไรแต่ในโยกะก็ลิสต์ได้เราโยกะช่วยเปลี่ยนอะไรแล้วอากุศลอันเนี่ยเทคลิวเล่อากะอากุลูอันเนี่ยสิ่งมันมีเนี่ยเนาะที่เราช่างจีมันยังรู้ไปทั้งยังไม่ยังเลยจีไปที่เราจีรู้ยังเลยเขาก็ดีไปก็ไม่ยังเลยอาเทียนเลยอันนี้อันเนี่ยเป็นนักเรียนไม่ชีเลยอะไรเลยรู้อะไรที่เนี่ยจีเนี่ยอันนี้อาจารย์โยกะสิทธาจันทร์เลยอะไรส่วนพิวเนี่ยเราไปกองเลยเขาไปเลยสั้นคนเนี่ยปุ่นเนี่ยเต็มบ้าใจว่าอ่องท่าเลยพระพิรุณเลยที่อากาศจะรู้การเข้ามาจะเช็ดเทวินอันนี้ส่งตรงกันเราคงช่วยได้ด้วยอาจีอยู่อะไรก็ว่าอ่องท่าไปแล้วอ่องไหนมาเราสินซาจีจะมันเนี่ยบอกสิ่งแรกชั่วอะไรอยู่เผาสุดทุกข์ทำไมไม่เว้นเปลี่ยนคงชัดเสียมาปุ๊บเปลี่ยนอยู่สิทุระมาเจ้าปุ๊บได้จ้านั่นมาเผาสุดเว้นตัวไปทุเรศจะกับชีร้องจะช่องลงอ่างว่าละพี่เรามาสวดชกกองเลยปัสสุโมเนปัสสุเลเลเป็นชีวิตเปลี่ยนเองจ้าเรายินวินเนจะชกทุกโอเคเสียมาปัสสุเลเนจะเปลี่ยนละเองจ้าเรามาอเมียมันซะชีไรจ้ะเต็มบ้ามาอากาเองบ้าล่ะเสียมาโนผมไม่ไอ้อากูอเมียเช่นเช่นพี่พี่อะไรเนาะมาพี่ดูมาอยากวุ่นแล้วไอ้อากูสาวน่ะมีอะไรดูเรียดีจะช่างเปลี่ยนตัวเองดูยังเสียมาชิวอยากไปรู้พี่ตัวมันไม่ดีพี่บัวล่ะไอ้อาพี่บัวอะไรเลววันนี้มดก้าใจตั้งสู้ล่ะจีเราจะน้องเอ๋ยมาเสียชัวร์ตัวเราเนี่ยมาเปลี่ยนผู้ย้อนกลับมาเปลี่ยนไปไอเพียงอันหน้ามาเปลี่ยวติดกองหน้าไปจะร้องไงร้องสิ่งการตัวเดียวภาษีมาไม่ใช่ว่ากูสิ่งนี้สิ่งไม่ใช่ว่าตั้งหน้าร่าบอกกูร้องอะไรไม่ใช่สักข้าไปสิเลยสักข้าสักหมกยินเนี่ยเผียวเธอยินเจอเนี่ยกูมันจะไม่เก่งอะไรสักข้าใจเราได้แล้วทำไมถึงเปลี่ยนลาลุสักข้าใจเราได้ไหมวยไก่ลาลุสักข้าไปไอ้สักการะมวยซิเนี่ยบรรลุทับอยู่แต่เล่มตื่นเปลี่ยวดอกเปลี่ยวเลยเอ็มมันจะรู้ซึ่งซึ่งเย็นเย็นนี่อะไรเปลี่ยวชนะกันที่รู้จะรู้ผมเป็นเนื้องาเสียมาจะรู้นี่อะไรบัวเรียเอ็มมันจะเสียเลยไม่รู้อะไรอ่ะอุลีเรียอะไรอ่ะจีอะไรอ่ะไม่ได้จะรู้ข่าวเชื่อใจพ่ออยู่อามาป่วยละกันมันเหม็นสิมันเหม็นตีอุษาสาวนี่อามาโมเลงานี้เราปัญญาทุกอย่างก็มันไม่สิ่งอ่ะอุตส่าห์จะตั้งนั้นเลยมาบุบุเย่สมิรุลุบีขณะลุยองพันเส้นบิดวันเลยไปยาสีแต่ว่าลุงมาชี้เลยพ่อจีบิดากันยิ่งบุบุว่าเอ๊ะตัวเราบอกว่าแต่แม่บุบุเปลี่ยนคอเลยจีนเปลี่ยนลายไหมลาบะแม่บุบุเย่ยี่มาลีมันไม่สิ่งอะไรขอตัวไปยาสีบุบุเย่ตัวยี่มาเหนียวแกรูปีมาพี่เอาหนีบุบุขอยิ่งเปลี่ยนลาแก่เนาะเปลี่ยนลาไม่บุบุยิ่งมันเหี่ยวรูปของพันเซนเราเอ็มจันล่าเราท้าบ้าเรารูปีเยอะดอกรูปวันเนี่ยนี่ยากสรุปหาดูรู้ดีเอาสาสาวนี่อันนี้ดูเรียมดีอยู่อาจจะมองดีล่าสุดอยู่ว่ากันมินดาลีเนี่ยอามาพี่เดี๋ยวมันมินสินเนี่ยยึดดาชีตาลีเดียวท้องก้าเราตาคนเนี่ยตาตัวดีเดียชินจันจ้าแต่นั่นเปลี่ยนยาเราไม่สักตีเรากูดีแล้วเอ๋ตาลีเล็กคนนั้นเนี่ยพี่เอ๋พี่ตาลีชิมพิวจะเอาสู้ปริคยาเชฟบาตัวเว็บพี่ว่าจังเสียเราอยู่อุบิเซพิวจะมาเราดีตาลีชิมพิวจังที่ชิมพิวตาลีชิมพิวจะเอาสู้ก้าวหน้าบอกเชมาเอ๋คนนั้นเนี่ยพี่เอ๋พี่สุดละแต่งานทำแต่งานเช่าเนี่ยเลยยากพี่ก็ไงมองยี่เราไม่รู้เด็กพี่ปริคยาตัวเว็บไหมกูดีแล้วช่วยตัวมันไม่สิ่งอวุ่นตาเลยแต่นั่นมันเปลี่ยนเงาเราตาเลยกูยังวุ่นเลยมันสิ้นขั้วเอาไหมอันนี้ใช่ไหมเว้ยจากคนเราก็อันนั้นเช่นเนี่ย
အပ္ပံပေါ့မိုက်ခရိုဖုန်းကနေလာတာပေါ့ဖုန်းကိုမင်းစိန်တို့မင်းသိန်တို့ပြန်ခဲ့ကြတော့အချိန်စီပြီဝက်ကင်တစ်ခေလုံးဟိုင်းစဖြစ်သွားတယ်ပရိခေယသွားခဲ့တဲ့ကုသီလကမလာသေးဘူးဒီမှာကခေါ်ပြီးတိုင်တန်းကအမေကစက္ကနဲတုံသွားတယ်ပွဲကြည့်ရင်ကျွန်တော်လက်တို့တယ်ငါသားအဲ့ဒါနောက်ကဘယ်မသားဩနေတာလဲသွားကြည့်စမ်းအရေးတဲ့တော့ပရိခေယသွားဝယ်မှတိုင်တန်းကအချိန်ကျပြီဒါသက်သက်ညစ်ပတ်တာသွားကြည့်စမ်းသားအမေကတကယ်တိုင်တန်းကဩတယ်ထင်တာတော့လူတွေ့ရင်ပြောင်းမှုရုံနဲ့ပောက်ခဲစမ်းငါသားရဲ့အဲ့လိုအမေနဲ့အဲ့လိုသားတော့ထားပါတော့ဘိုးဘွားခေါ်ရမရဘူးမမင်းစိန်ကလည်းတောင်းပန်လေ3ရက်လောက်တော့နေပြရစေ။အိုးလူဘွားမှာဘိုးဘွားရဲ့မရဘူးချိန်စေ့ပြီးလာခဲ့ကြတော့ဘလို့မှတောင်းပန်လို့မရအဲ့ဒီမှာမှလိပ်ပြာနှုတ်လိုက်တယ်ခါဇက်ကုံပေါ်မှာညီမနှစ်ယောက်ခွေကနေလဲကြသားလေးလုတဲ့လူကမအေးအလောင်းကိုပွေ့လိုက်ဖေးကိုလှမ်းမျောလိုက်နဲ့တရွာလုံးကမျက်ရည်လေးဆူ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 နဲ့ဖြစ်ကြပြီအမေကလည်းမျက်ရည်ကျပြီအဲ့တော့မှကုသီလကပြန်လာတဲ့တချင်းလေးတည်းနဲ့ရှင်မကြီးပြိခေယရှင်ပါတော့ပါပဲဟဲ့ကဲဒီကနေ့တော့သားကြီးရှင်ဖြစ်ကျောင်းကြီးရှင်ဖြစ်သွားကြစို့ဒီရောက်တော့သားလေးကစီးတိုင်အမေဘယ်လိုဖြစ်မှမသိဘူးအဲ့တော့မှကုသီလစန့်ကြည့်တော့မမင်းစင်ရောမမင်းတင်ရောအသက်မရှိတော့ဘူးသာသပင်သဘာဝငိုချင်းပေါ့အလွန်ခံပေါ့လေအပူတိုက်ခေါ်တာပေါ့ငိုတာပေါ့ပရိသတ်ကလည်းငိုတယ်အမေကလည်းငိုတယ်ဖြစ်ရလေချင်းပရိခေယရှင်ပါဝဲတို့ပြန်လာမှမမင်းစင်ရဲ့မင်းဘဝဆိုးလှကြီးလာသားလေးပွေလိုက်ပရိခေယရှင်ပါပွေလိုက်မရအလောင်းပွေလိုက်ငိုတဲ့ငိုချင်းချဇက်ကအလွန်ဇက်ပေါ့မိုးလင်းလို့လိုက်ကချတော့အမေအိမ်ပြန်လာတော့လေအမေကမျက်ရည်ဆန်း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 နဲ့ပြန်အမင်းကိုယ်တန်းနှမျိုးရှိလိမ့်မယ်တမျိုးကကျွန်တော်တို့လဲအကူကြီးက16နှစ်ကျွန်တော်က14နှစ်ရှင်မပြုတ်ရသေးငါလဲရှင်မပြုတ်ရသေးခင်ဒီလိုများဖြစ်ရင်ဘယ်နဲ့လုပ်မလဲဒီလိုအမေတွေးမိတာလည်းဖြစ်မယ်ဇက်ကုံဘောကမမင်းစိန်ကိုတနာတာလည်းဖြစ်မယ်အမေပြန်လာတဲ့အထိမအိတ်နိုင်သေးဘူးညာတညာလုံးအေးပြက်ပြီးမဲ့ပြောင်းမှုဘက်ဆက်လက်ကြီးနဲ့အင်းရှိကုတ်ပြပေါ်မှာမျက်ရည်လေးကြာကျွန်တော်ခုနိုင်ရှင်းနိုင်လောက်စာရံနဲ့အမေဈေးရမုံပြသက်လက်သွားဝယ်ဦးမယ်ဆိုပြီးကျွန်တော်အမေစီကပတ်စံလေးယူသွားဝယ်မုံပြသက်လက်တည်းကဆောင်းအောင်ကွက်မရသေးဘူးဆိုတော့သာထိုင်ဆောင်ရင်ဟိုဘက်ဒီဘက်ဒီဈေးရလျှောက်ကြည့်တော့ညကမမင်းစိန်မမင်းတင်လုတ်တဲ့မင်းသမီးနှစ်လက်ကမောဟင်္ဂါစားနေဘကွက်ကြီးတွေနဲ့မိုးလင်းပြီဆိုတော့ရေမိုးချိုးပြီးတော့လာစားတာပေါ့ကျွန်တော်တခြားကြည့်တော့ဟာဒီမိမနှစ်ယောက်မြင်မှုပါတယ်တခြားကြည့်တော့မမင်းစိန်မမင်းသိန်ညကသေးပါပြီဒီဘက်နဲ့ဒီမနဲ့မောင်ငါလာစားနေပါလားအမေပြေးပြောရင်တော့ဒါ breaking news ပဲအမေကိုပြေးပြောတော့အမေကမျက်ရည်ကြာတော့စစ်လက်ကြည့်နေအမေခမငိုးမနေနဲ့မမင်းစိန်မမင်းသိန်ဈေးထဲမောင်ငါစားနေညကဇက်စင်ပေါ်မှာတုံးကနေသေးတာငါမျောမင်းရောမြင်ရတဲ့နဲ့မောင်ငါစားတယ်ဆိုဖြစ်နိုင်ပါမလားအမေမအေးလားမလိန်နဲ့ဩအမေလိုက်ခဲ့မဟုတ်လို့တော့တရားအောင်သာကြံဆိုလမ်းဘေးကဒုတိယချောင်းနဲ့ကျွန်တော်ကရှေ့ရအမေကလည်းမယုံဘူးကိုရောက်တော့အမေဟိုမှာကြည့်အမေကကြည့်တယ်အေးစောဟုတ်သားပဲတဲ့တိုင်နန်းကဘိုးဘိုးသူ့လက်ထိုးပြီးပြန်တက်လာကြတာလည်းမှားတဲ့လက်ကအိတ်ကလေးရှိတယ်အမေကဝန်းတာလားဒီမင်းသမီးနှစ်လက်လေဒီမင်းကစားနေတွေ့တော့ဝန်းတာလေတရားကရှင်လာတာကိုလေမြင်ရတဲ့အတိုင်းဝန်းတာလေအမေကဆဲသေးတာ။ဒီကုတ်နှစ်မတွေလဲ။အမေအတန်လေးကြားရအောင်လို့ဆဲပြပါအောင်ပဲ။ပြုံပြုံကြီးနဲ့ဆဲတာအောင်မလေး။ဖေလုံးမတွေတဲ့။ငါ့ပြင်တညာလုံးငိုလိုက်ရတာ။ကတော့ပါရဲ့နော်။ရှေ့ကလူကြီးတွေယိုးတာလေးပေါ်ခြင်းလို့ပြောတာပါ။တကယ်ဆဲတာမဟုတ်ပါဘူး။အဲ့ဒါလို့ယိုးတယ်ဆိုရင်ဟုတ်ပါမလားလို့မထင်နဲ့တကယ်ဟုတ်တယ်နော်။တကယ်ယိုးတယ်။အမတန်ယိုးကြတယ်။ကျွန်တော်အလုပ်ရတော့အမေမြို့ခေါ်လာတယ်ရန်ကုန်မှာဆက်မှုတက်မှာ။ကျွန်တော်တို့ကတညင်းကုန်းမှာနေရတညင်းကုန်းစားဘူးအင်းစိန်မြို့နယ်မြောက်ပိုင်းမင်္ဂလာတုံမြို့နယ်နဲ့ကပ်ရက်ပါပဲမင်္ဂလာတုံမြို့နယ်နဲ့ကပ်ရက်ဒီတညင်းကုန်းမှာနေပြီးမိမဲ့မင်္ဂလာတုံမြို့နယ်ကရှိတဲ့မင်္ဂလာတုံလေးစစ်ကြီးကိုတခြားတိုင်းတစ်ပါးကဝင်ကြီးချုပ်သမရများလာရင်ကျွန်တော်နိုင်ငံကအပြောင်နဲ့ပြစ်ချူတာကျွန်တော်တို့ကကောင်းကောင်းကြားကပ်ရက်ကိုတခါတော့အမေကစံပန်းလေးပြာနေတယ်မင်္ဂလာတုံဘက်ကဂျင်းကနေကြတော့အမေစံပန်းလွတ်ကြ
ตายจริงๆไล่แต่ตําบาร้องแห่อเมอะไรท้ายနိုင်ငံကဝင်ကြီးချုပ်ကျွန်တော်နိုင်ငံလားလေတာအမေအဲ့ဒါအမြောက်ပြစ်ပြီးဖြိုတာအမေကလေဘာမှမသိရှာပါဘူးဩတဲ့စာမန်လေးပြရုံစီဒုတိယတစ်ချက်ဂျင်းနဲ့ကြတော့ရင်ပါလေးဖြစ်တယ်အလိုဒါကဟုတ်တာအမေမကြောက်နဲ့အဲ့ဒါမျိုးစကူးချက်ပြမှာအခုမှလက်ချက်ရှိတယ်မကြောက်နဲ့အမေကကျွန်တော်ပြန်မေးတယ်ဩ ထိုင်းနိုင်ငံဝန်ကြီးချုပ်ကလည်းသားရဲ့အမြောက်နဲ့ပြစ်တာပထမတစ်ချက်နဲ့မသေးဘူးလားသားရဲ့စကူးချက်တောင်ပြရသလားအသက်ပြင်းလာရည်လားသားရဲ့ကျွန်တော်လည်းဘယ်လိုဆက်ရှင်းရမှမသိဘူးအဲ့ဒါလို့ကျွန်တော်အားခဲ့တာနော်အမေလေးအားကျွန်တော်ရောက်ခမှသင်ခင်သူအမေပို့အားသေးရောက်ခမှဆိုပြောကောင်းချော်စိတ်ချော်စိတ်နဲ့ဆိုတော့ဇာဝန်တန်းရင်မကြားလောက်ဟုတ်ထင်တာပဲနော် သမီးလေးဆီလီပြားထည့်ပေးတယ်တရားကိုမနေ့တန်းရှင်းလိုက်ဆိုမြေတရားနာတယ်မနေ့ခုနိုင်အထိရတော့၆၆၆နဲ့ရှင်းလိုက်ဆိုသမီးလေးမြေးလေးလာပါဦးမြေးကြီးတရားကိုထည့်ပေးပါဦး The devices တွေမကင်တတ်ဘူးသအိုးဒါယူအာသလက်စ်ယူနိုးမင်းတို့ကြီးလာပြီလားကြီးလာရင်မသိတာတွေများလာပြီသိတာတွေနည်းသွားပြီသလက်စ်ယူနိုးသိတာတွေနည်းသွားပြီအမေမကင်တတ်ဘူးတရားတော်နာကျင်တယ်အဲ့ဒါ ကျွန်တော်သမီးလေးကလည်းပွားရည်လည်းငောက်မိကြီးကလည်းနေတိုင်းပြနေရတာပဲဒါလေးဒီလိုထက်လိုက်လေဒါဒီခလုတ်လေးနှိပ်လိုက်လေဝင်သွားတော့မပေါ်လာတာပဲအမေကြီးအေးပါမိရဲ့အမေကြီးကမလုပ်တတ်လို့ပေါ်လာပြီဆိုတော့လည်းတပည့်ခလေးပခုံးတယ်အမေကတရားနာကျွန်တော်သားဖတ်တော့ပြင်ပထွက်တပည့်သံငကြီးကကားနဲ့လာကောမြို့ထဲပါလာမြို့ထဲမှာဆံမဈေးတွေပါသေးဝယ်သမီးလိုချင်တာလေးရှောက်ဝယ်ကြမြို့ထဲမှာပဲထမင်းစားပြန် 4နိုင်ထုံးမှအိမ်ရောက်တယ်အမေတရားနာတော့အမေတရားတော်တော်ကောင်းလို့လားအမေတရားနောက်မှကောင်းလာကြအောင်မင်းတို့မျောနေတာကတဲ့တော်မနေ့7နိုင်ရသွားတာအခုမှပေါ်လာအမေရောမနေ့7နိုင်ရနားတယ်တရားဥဒိနာတော့လားဩငါ့ကိုကွပစ်ပေါ်ပွေ့တင်ညာစမ်းဆိုရှင်ရှင်နှစ်ချောင်းကိုအသာဆန်းသာဆန်းသာဆိုမထူးတာတဖက်ကျွန်တော်တဖက်အမေအသက် 85နှစ်ရှိပြီအဲ့ဒါကိုစမ်းပေးရက်တွေပါလေခတ်ပေးဘယ်လိုဖြစ်လာလဲအမေတရားကတော်တော်ကိုကောင်းလို့လားမင်းတို့ကိုယ်တော်ပဲခေါ်နိုင်မလားတပည့်တော်ပဲနားနိုင်မလားဆိုပြီးငါကပေပြီးနာတာပဲအမေပေနာတာမလုပ်နဲ့အဲ့ဒီဒီတရားတွေကိုဒီတရားတွေဘုတ်ထဲရယ်စီဒီပြားဆိုတာဆုံးရင်အစကပြန်လာတာဟမ်ဘယ်လိုဟောဒီစီဒီပြားလေးတွေကဒီတရားဟာဒီတဘုတ်ထဲရယ်ဆုံးသွားရင်သူကတခါရေခင်းလေးရိုက်ပြီးတော့ အစကပြန်လာရေခင်းရိုက်တာမကြောက်ဘူးလားကြားရတော့အေးပြီးတော့အစကပြန်လာတာပဲဟောအဲ့လိုလားမသိပါဘူးငါဒီကိုယ်တော်ဒီတရားတွေဘုတ်ထဲငါကဟောနေပါတယ်လို့တရားတွေဘုတ်ထဲငါကဟောတယ်ထင်တာလေမသိဘူးဒါပေမဲ့အားတယ်ဆိုတာကောင်းလားဆိုရင်ကျွန်တော်အားတယ်ဆိုတာမကောင်းပါဘူးဒါပေမဲ့ကျွန်တော် National Identity အမျိုးသားဇာတိဥပဒေလက္ခဏာဖြစ်တဲ့ကျွန်တော်တို့ရဲ့မေတ္တာဓာတ်ကျွန်တော်တို့ရဲ့ ပညာအခြေခံနဲ့မေတ္တာဓာတ်နဲ့ကျွန်တော်နေခဲ့ကြတယ်အေးချမ်းချမ်းပဲ 38 ဖြာသောမင်္ဂလာတရားနဲ့ကျွန်တော်တို့နေကြတယ်ဘာသာတရားကိုကိုင်းရှမ်းကြတယ်ဘာသာတရားအပြင်အားကိုးရာကိုယ်စိတ်ချယူဆတဲ့အတွက်နတ်များလေးကိုးခွေကြတယ်အမေဆိုပုပ်ပန်းတောင်ကိုအမြဲတမ်းသွားသွားကြတော့တယ်ကျွန်တော်တို့လက်လိုက်ရတယ်အရင်ကျွန်တော်ဟောတဲ့ဟောချက်တွေထဲမှာပါလားမသိဘူး ညနေစောင်းပြီဆိုတခါလေးအားရင်ပုတ်ပတ်သွားကြည့်တယ်အခုလေဗရောင်းတောင်သွားကြည့်သလိုပဲပုတ်ပတ်သွားကြည့်တာပဲအဲ့ဒီတောင်ပေါ်သားရေအိမ်တွင်မင်းမဟာဂိရိနတ်မောင်နှမတွေစံနေသားရဲ့အကိုကြီးကဥတင်တယ်တဲ့မဟာဂိရိနတ်မင်းပေါ်ကွယ်နှမကမမြလှနဲ့မတွေးပြူတဲ့တကောင်းမင်းလက်ချက်တုံးကဖိုကျင်ထုတ်ပြီးအသက်ခံရှာတယ်မောင်တော် အသက်ခံရတော့နှမတော်တွေကလည်းမီးပုံနဲ့လိုက်ခုံချကျွန်တော်သိတဲ့သမိုင်းကအဲ့ဒါပဲဒီတည်းမပေါ်ဘူးကျွန်တော်သိတဲ့ပထဝီကဒါပဲဟိုးပုပ္ပါပုပ္ပါဆိုကလေးအမတန်လှမျက်နှာဝန်းဝန်းလေးနဲ့နာမည်ကမေဝနာတဲ့ဗကံကပန်းလာလာခုတဲ့ကိုပြတ်တာဆိုတဲ့လူနဲ့နှစ်ပါးပေါင်းဖို့မိကြတော့သားလေးနှစ်ယောက်ွားတယ်ရွှေဖြင့်အိုးကြီးနဲ့အချင်းစေးပြီးမွေးတော့
ပါတော်ကြီးကဖြင်းကြီးတဲ့ပါတော်ငယ်ကဖြင်းငယ်တဲ့အဲ့ဒီမင်းသားလေးနှစ်ပါးကလည်းကြီးတောင်မကြီးမှာပဲသားယူကျွန်တော်တို့ကပုတ်ပေါင်းတော်ညို့ညို့ကိုရာသီဥတုကြည်လင်ရဲ့နှမြင်ရတဲ့အခါအမေပြောတဲ့ဒီဇလန်းတွေနဲ့ကြီးရတယ်ကျွန်တော်တို့စိုက်ဆရာဖြစ်တာဟာစာသိမတတ်ရှာတဲ့အမေဂျေဇုတွေပါတယ်လို့ပြောနိုင်တယ်ကဘာမှာဝတ္ထုတို့ကြောင်းကြီးနှစ်ကြောင်းရှိပါတယ်ဒါကြောင့်ကတော့
ကျွန်တော်တို့ဝိထုတို့ကြောင်းနေဖွင့်ထားတာမဟုတ်ပါဘူးဒီပုဂ္ဂိုလ်ကြီးနဲ့ဒီဆိုင်ဆိုင်နှစ်ယောက်ဟာကျင့်သက်ဆိုင်ဆိုင်ရောရုရှားဆိုင်ဆိုင်ရောဝိထုတို့အရေးကောင်းလုံးတော့နောင်ဝိထုတို့ရေးမဲ့ပုဂ္ဂိုလ်များကလူတွေကလူငယ်တွေကလေ့လာရတယ်အမှန်ကောင်းလုံးဒါကြောင့်သူတို့နှစ်ယောက်ကိုဝိထုတို့ကြောင်းကြီးတွေလို့တင်စားတယ်ကျွန်တော်တို့ဝိထုတို့ရေးခဲ့တယ် အဲ့တော့ချက်ကောက်ချောင်းကလည်းစဉ်းစားလည်းမဟုတ်ဘူးမောပါဆောင်ခိုင်းကစဉ်းစားလည်းမဟုတ်ဘူးကျွန်တော်ဘယ်ခိုင်းကစဉ်းစားလဲလို့မေးရင်အမိတ်ခိုင်းကကျွန်တော်စဉ်းစားအမိတ်ကရွာတွေကလူတွေအကြောင်းတွေပြောတယ်ကောင်းတာတွေပြောတယ်မကောင်းတာတွေပြောတယ်ကုသိုလ်တွေအကြောင်းပြောတယ်အကုသိုလ်တွေအကြောင်းပြောတယ်ဓမ္မအကြောင်းပြောတယ်အဓမ္မအကြောင်းပြောတယ်တတ်လုံးလို့လားတတ်လုံးလို့လည်းမဟုတ်ဘူးသူသိတာတွေပြော
အမေဟာပညာမတတ်ရှာတော့လဲပဲကျွန်တော်တို့ဘဝနဲ့လောကအမှုရာလူအမှုရာဘဝအမှုရာတွေသင်ပြပေးတဲ့ပထမအဦးဆုံးကျွန်တော်တို့ကြောင်းကြီးပါပဲနေလုံးနေနေညနေစောင်းတော့အမေကြောင်းကိုသွားရတယ်ဆိုတဲ့အတိုင်းပဲကြောင်းကြီးမတက်ခင်မှာဒီ၄-၅နှစ်အမေကြောင်းမှာကျွန်တော်တို့သင်ခဲ့ရတဲ့ဘဝတက္ကသိုလ်ကြီးဆိုလည်းမမှားဘူးအမေကသင်ပေးတယ်တခါတည်းသချင်းလေးတွေနဲ့ညီးပြတယ်ဗမဲမောင်တင်တယ်နတ်မောင်နှမရဲ့ပြောစမ်းမြန်းတယ်နတ်နန်းကြီးတွေရှိရာဌာနဝဲပောက်ကံပြည်ကိုပန်းတော်စတဲ့ကိုပြတ်တာနဲ့မေဝနာတို့ပြောစမ်းရဝဲချေကျူးသွယ်နှောင်းရွှေပြင်းကြီးနှောင်းဖွာရာဒီသကွယ်ကျွန်တော်ဒီသချင်းနေပဲဇလင်းနဲ့သာဆန်းငါးနှစ်သားရောက်ပြီးဘာမှမရှိဘူးရွာမှာလက်လက်လှဲ့တဲ့ဓာတ်ဆက်ကြီးနဲ့မြေသားပြားပေါ်အကလေးထောက်လိုက်တဲ့အခါကြားရတဲ့သချင်းကလွဲလို့ကျွန်တော်များများဆားဆားနားထောင်လို့မရအောင်ဒီခေတ်လိုကျွန်တော်ကကွန်ပက်ဒီစီဒီပြားလေးထဲမှာရုပ်ရှင်ကားတရာဘယ်ရှိလိမ့်မလဲသချင်းပုတ်ပေါင်းတစ်ထောင်လောက်မရှိဘူးကျွန်တော်ငယ်တုန်းကရွာထဲမှာတည်တဲ့ဒိုးဝိုင်းဒါကျွန်တော်ကြားရတယ်နတ်ကတော်ဆိုတဲ့နတ်သချင်းကြားရတယ်ဒီခါလေးရှားရှားပါးပါးလာတဲ့ဇက်ခုံပေါ်ကမင်းသားမင်းသမီးဆိုတာကျွန်တော်ကြားရခါခါကြတော့အလှူပြီးသွားပြီကျွန်တော်တို့ကအမေကကောင်းကောင်းမလှူနိုင်ပေမဲ့လူတကာအလှူအမေသွားတယ်အမေမလှူပါသေးတာသိတော့ဆရာတော်ဖခင်ကြီးကခေါ်ပြီးအမေကိုဆူတယ်တက္ကမကြီးကပကာသနတဲကြိုက်တာကိုဗျအကြောင်းကသင်္ကန်းနဲ့လေသာမဏေမြောက်ပါတယ်ခမသားနှစ်ယောက်ခေါ်ခဲ့အမေကတပည့်တော်ချွင်းလဲစာလေးလဲပါခြင်းလို့ပါဖခင်ဆူတော့စောင်းတော့ပါဖခင်ဘလောက်ရပြီတော့နှစ်ကြက်ကတော့တစ်ခါမှမတက်ဘူးအလှူတာလှူချင်တာဒါမဲ့အလှူတကားကိုသွားတယ်အမေမုဒိတာဒီမဇိုတရား၄ပါးမှတော့သိက္ခာတာပဲမေတ္တာထားပါတယ်ရှင့်ကျွန်မတို့ကမေတ္တာထားပါတယ်ဂရုဏာထားတာပေါ့ကျွန်မတို့ကသနာတာပါတယ်မုဒိတာကြခက်သွားပြီနော်မုဒိတာကြမထားနိုင်ဘူးသူတပါးချမ်းသာတာကိုဝမ်းမြောက်ဝမ်းသာဖြစ်တဲ့စိတ်ထားဖို့ခက်တယ်ထားနိုင်ပါရဲ့ဆိုရင်တန်တရားရှိစရာတွေကောင်းတယ်မေတ္တာထားနိုင်တယ်ဂရုဏာထားနိုင်တယ်မုဒိတာသူများကြီးပွားတိုးတက်တာကိုကျွန်တော်ဝန်သားဖို့သိခဲ့တယ်အမေကသားရတာရှင်မပြုတ်ပါသေးတယ်လူတကအလှူအမေသွားတယ်အလှူကပြန်နိုင်တယ်မြေကြီးကြားတယ်သချင်းကလည်းအားလုံးဘာမှထူးထူးဆန်းဆန်းမဟုတ်ကြားဘူးတဲ့သချင်းမြို့လေကမန္တအရမာတဲ့ကုသူကျောင်းအိုးလျောင်းငယ်ပြူလျောင်းငယ်ပြူရှင်လူပြူငယ်ရေကကျောင်းစိုးလို့က
Jang o lo chue do. Jang wa ubi bo, jang wa sobi bo, shin lu biung egrega, sara piai tado kuze. Ne bong miyaz wa piat lang la de jang. Le yang a piubi bo, de yakin li gaji ga piubi bo, baby bo. Muga yubi bo, tu tu ja unzu, danja unzu, di sinne jaro miga jara. Baliga, Dwalia, Kobo Dwalia, Meme, the big jolly, Malay Malay Pido, May Ega, Wunda Lita, Shindari, Bodhira, Injua Lata Time. Sali, Lamania, Matrena, not only in the Dengan Yare, Mabione, Nokuro. Sali, let's well, Sabalu, Korea. But right, but we sali, Yakan Kuran yet, Kudu Ya, Jang Lapuri. Lama, the Dudu Mara, William Matrena, no? ငါရဲ့နဲ့မထွက်နဲ့ခွန်ရဲ့နဲ့မထွက်ပါနဲ့ကိုရင်ကိုရင်ကကိုရင်သင်္ကန်းလေးစီးထိုင်လေးမေတော်တို့အိမ်မှာခမီးတော်ရောမေတော်ရောအပေတကားပိတ်တယ်ဒီလိုယုံကြည်ကြတယ်ဆွေတဲ့မျိုးတဲ့ရှင်တော်ဘာပေါ်ပြီဆိုရင်အဲ့ဒီတဆွေလုံးတစ်မျိုးလုံးအပေတကားပိတ်တယ်လို့ယုံကြတယ်ရွာထဲမှာကြောင်းကြီးဝိဟာရနဲ့စိုက်ဆောက်ပြီးယဟန်အလုပ်ဖြစ်တဲ့ ဒူရနဘာကန်ထဒူရဝိပဿနာဒူရစံရွက်ကြတယ်သာသနာတော်ကိုချီးမြှောက်ကြတယ်ယဟန်များသတင်းသုံးတယ်ဆိုရင်အဲ့ဒီဟာတရားလုံးအပေတကားပိတ်တယ်လို့ယုံကြတယ်အေးချမ်းချမ်းပဲသူများဒုက္ခပြည့်စိတ်လုံးဝမရှိဘူးဘာကိုရင်လေးကိုခေါ်သွားပြီဆိုကြတဲ့ကဇာရတမတော်ကြီးဖြစ်တယ်အထိဝတ်စေချင်တာပဲကိုယ်လုံမကျွေးချင်လေလေတဲ့ကိုင်းနဲ့ပြင်းမစင်းရဲ့ကြီးစွာလုတ်ဆရာမလို့သာမဏေတာဖြစ်ရှင်သာဖြစ် สรอยีดาဖြစ်တိတ်ကျင်လက်တယ်လူမျိုးပါပဲစာပလူရင်မှာပိုက်ပါလို့ကျောင်းတော်ကိုယ်တဲ့လိုင်းမဲ့ပြင်းကျောင်းတော်ကိုယ်တဲ့လိုင်းမဲ့ပြင်းကျောင်းတော်ကိုယ်တဲ့လိုင်းမဲ့ပြင်းဘယ်စာဘနဝမောင်းသိမလို့တော့ဘယ်စာဘနဝကျောင်းမောင်းသိမလို့တော့မဲတော့ကိုယ်တန်ယူနှော့လို့ ပြောခဲ့ပါဦးဒါပဲဒါပဲသဘုဇဂဝိနာကြရှိပြီဆိုကြတဲ့ကျွန်တော်တို့လည်းအမေတို့ကသင်တာပဲမေဟိတာတို့တိကဝုတ္တောမေဃတတ္တောတိယောဇနာဒါနတတ္တောစကာမဝါစရောတိလတတ္တောအကနေထောဘာဝနာတတ္တောနေပုတ္တောမေတ္တာတတ္တောအနန္တောမေဟိစီမြတိတဲ့အတ္တဟာတိကဝုတ္တောသုံးခါဘုကကြားရတယ်မေဃတတ္တောမူးချင်းသာမြား တိယောဇနာ390ကကြားရတဲ့သားကြီးဒါနရဲ့သတ္တောတ္တအသံကနတ်ပြေကကြားရတယ်သီလရဲ့သတ္တောတ္တအသံကဓမ္မဘုံ20ကကြားရတယ်ဘာဝနာသတ္တောနိဗ္ဗူတော်တဲ့ဘာဝနာရဲ့သတ္တောတ္တအသံကြားနိဗ္ဗာန်ကကြားရတယ်သူတဲ့တကောဆောင်အားကြီးတာတော့မေတ္တာပဲသားကြီးမေတ္တာသတ္တောတော့အနန္တောတဲ့ မြတ်တရသတ္တသတ္တအတန်ကြတော့အနန္တစัจ java လာကဘာအပြင်ကတောင်ကြားတယ်မြတ်တနဲ့၄ပါးမြတ်တနဲ့တွေးပါမြတ်တနဲ့ကြံပါမြတ်တနဲ့ပေါင်းသင်းဆက်ဆံပါဘဝမှာမြတ်တသိအရေးကြီးတယ်နော်လို့ကျွန်တော်တို့သကပိနာကြသုံးလေးနှစ်ကလေးကအမေကသင်တာအမေဘသူကသင်ပေးတယ်ကျွန်တော်တို့ဖွားရတင်တာဖွားရဘသူကသင်လဲသူ့အမေကသင်တာတစ်ချက်လုံး နဲ့အတီတီကျွန်တော်တို့မေတ္တာအားဖြင့်နေခဲ့ကြတယ်ကျွန်တော်ဆိုတော့ပြောသလိုပဲစင်းသောလည်းပဲ national identity ကျွန်တော်တို့ရဲ့အမျိုးသားဇာတိဥပဒေလက္ခဏာလို့ပြောရင်ဒီမေတ္တာစိတ်ကိုကျွန်တော်စပြောအောင်မှာဖြစ်ပါတယ်မေတ္တာနဲ့နေခဲ့ကြတယ်အင်မတန်အေးချမ်းကြတယ်မြေကြီးကြဖို့အင်မတန်လွယ်တယ်အားရပါရဝလုံးကွဲရည်ဖို့လည်းအင်မတန်လွယ်တယ် ခန်းစားမှုကပေါ်ပါလွတ်လပ်နေတဲ့လူမျိုးပဲကျွန်တော်တို့အဲ့လိုနေကြတယ်ကြောက်စရာရှိရင်ကြောက်တယ်ရဲဝံစရာရှိတော့လည်းရဲဝံကျွန်တော်ရှေ့မြန်မာကြီးများဝရင်တုံနဲ့ကသဲကိုတိုက်ခဲ့ရိုးရဲကိုတိုက်ခဲ့တဲ့ဆိုတာကိုခုံယူတယ်တရားတာမတရားတာနားမလဲဘူးတို့နိုင်ရင်ပြီးရောဆိုတဲ့လူမျိုးကြောက်စရာရှိတော့လည်းကြောက်တယ်အမေတို့ဆိုသက်ကြောက်တာပဲကျွန်တော် ယူကဝိုင်းရဲ့၄၅ဝိုင်းအကျော်ကအမေကြီးတော်စင်ရင်လာပြီဆိုအမေတို့၄၀မှရှိဘူးနတ်ကတော့ညကအိမ်မက်တဲ့ဆိုရင်အမေတို့လေကြောက်လို့အမေကချွေးကန်ကြီးလေးလက်နှိုက်ထားပြီးထည့်ကျင်နေပြီ
ကျွန်တော်တခါလဲဟောခဲ့ဖို့ပါတယ်အကြောက်တရားနဲ့လည်းကျွန်တော်ကြီးရတယ်အသိမဲ့ရင်းနဲ့လည်းနေခဲ့ရတယ်ကျွန်တော်ဘုပ္ပနဲ့90ဟာဘာသလို့90ညကအိမ်မက်မက်တဲ့ကိုကြီးကျော်ချက်ကကနေ့တော့ကိုကြီးကျော်ချက်တိုင်နမ်းမှာချက်တိုင်လိမ့်မတဲ့ကိုကြီးကျော်ချက်ကချက်ဖောင်းပါအေးချက်ဖောင်းဆိုတာဝဝကြီးပြောတာမဟုတ်ဘူးအဖြူဟဲ့ကိုကြီးကျော်က ဘောစကနေပြန်ပြောတဲ့တိုင်းနဂရောပြောနေတာအမေတို့ကယုံတာပဲလောင်ကြီးထက်ကြအောင်ဆိုတော့အမေတို့ပတ်စံမရှိဘူးနော်သူတို့အမေပတ်စံလေးတကြလက်ထက်ဆုပ်ထားအဲ့ဒီပတ်စံလက်ချက်ဟာအကြောက်တရားကြောင့်ပေးလိုက်ရမှာအမေမှာပတ်စံရှိတာမဟုတ်အမေမှာမဟုတ်ဘူးတရားလုံးမသိမှာမရှိဘူးသို့သောအကြောက်တရားကလှုံ့ဆော်လာတဲ့အခါပေးရတယ်ထက်ရတယ်ဘာဖြစ်လို့လဲနတ်ကိုဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံက
အကျုပ်တရားကလည်းရှိသေးတယ်နန်းထဲမှာလေနန်းရည်ကြီးသုံးပါးတဲ့ကျက်ဖောင်းလေးနဂရဝဆိုပြီးနန်းထဲမှာလေနန်းရည်ကြီးသုံးပါးတဲ့ကျက်ဖောင်းလေးမနဲ့ကိုရင်နှွေးညရည်အင်းနဲ့ကိုကြီးကျော်ငယ်ကမွေးတဲ့ကျက်ဖောင်းလေးအေးအေးအေးတောင်းတပြန်ငွေမြရည်နဲ့လောင်းစရာငွေမရှာပါဘူး ကြကြတိုက်မဲ့ပြင်းမြင်းဆိုင်ရောရှင်တန်ကောင်ကိုနေမှာပါလို့အလိုရှင်အလိုတော်တန်ကောင်ကိုတန်ကောင်ကိုနေမှာပါလို့အရက်ကလေးကိုယ်တဲ့အာမနာအိန်းလေးချင်းကိုယ်တဲ့အာမနာကိုကြီးကျော်ကအရက်များတောက်ပြီဆိုရင်အရက်လည်းအာမနာအိန်းလေးချင်းလည်းအာမနာကြက်ကပိုက်လို့ ခေါင်ကြီးကတကြိုက်နဲ့ကိုကြီးကျော်ကမောင်းမားတွေလောင်းကြီးထက်ကြအောင်ဆိုတော့ထည့်ရပြီ။တောင်းတပြန်ငွေများရဲ့နဲ့လောင်းစရာငွေမရှာပါဘူး။ကြကြတိုက်မဲ့ပြင်းမြင်းဆိုင်ကြော့ရှင်။မြင်းဆိုင်ကြော့ကိုကြီးကျော်ရဲ့မြင်းကြီးနဲ့ဆိုင်လာပြီဆိုရင်ကြကြတိုက်တော့မယ်သူထည့်ရအောင်မယ်။ဝတရားရှိတယ်ဒီလိုအောင်မေတာနဂရော်နဲ့နတ်ကို ကိုယ်ကိုယုံကြည်သူတွေနဲ့ဒီ relationship ဒီဆက်ဆံမှုကလည်းကျွန်တော်တို့ဖွဲ့စည်းတဲ့မှာရှိတယ်။သို့တော်လည်းပဲပြောချင်တာပါလေကျွန်တော်တို့ဟာဒီလိုအကြောက်တရားနဲ့နေရတယ်ဆိုပေမဲ့လည်းဘာသာတရားလဲကန်ဆိုင်တဲ့ကြီးညိုကြတယ်။အခုတော့ယဉ်ကျေးမှုတွေပြောင်းသွားတယ်။ဘလောက်တောင်ပြောင်းသွားလဲဒီဘက်မှလည်းကျွန်တော်ရောက်လာတယ်ကျွန်တော်ဒီရောက်တာ15နှစ်လောက်ရှိပြီ။ကျွန်တော်ပတ်ဝန်းကျင်မှာကြည့်တ
ကျွန်တော်အဟောင်းတွေကောက်ပြီးပွေဖက်ထားဘူးပြောတာမဟုတ်ပါဘူးကျွန်တော်တို့လည်းမတားစီးနိုင်ပါဘူးယဉ်ကျေးမှုပြောင်ကြီးပွေနဲ့ဆယ်တောင်လောက်ရှိတဲ့ပစိုးကြီးနဲ့ပိုဒီပတ်တွေနဲ့နေရာမှာမဆူလိုပါဘူးသို့သော်ကျွန်တော်တို့ယဉ်ကျေးမှုမဟုတ်တာတွေလည်းသွားဖို့ရောဝင်လာတာရှိတယ်ကျွန်တော်အိမ်မေးကကလေးတွေလမ်းပြန်ထွက်လာရင်သပင်အနဲ့မရှိတော့အနေနဲ့ဖြစ်သွားတယ်အကုန်လုံးကအချုံနေနဲ့
Mose mulene. Nyakon boma yitara, I love you there. Pana yiram, tetin tutara. Yimbama letin tutara. On kuku, kankan, kongkan, wahara. Ha, ala baron, mulude, tetin siya tube. Lemonga leti ime, tiyu nagane, bamanagane, nabandone, hotem. The show. Legal and you will live alone, let it go near the only as a happy one. How many bears thorn lard, you know, ha? Dodi at the end of Makoto. Through changing the beauty, ha? May you will live alone at it, ha? May I go with it, ha? Yare, may you and me go at it. Hello, may I go with it, go with it. But if you want him to be Mazagalem, pick on yard. Living quiz will in a pit lobby.
Bisa yoga ni nampi kumi, yoga apa sahaja biarlah, pi kumja. Betul macam dah lalu melayu, no, tuan macam dah ni, yai kah ni. Lebaran yang tuan dah jangan pi tuan ni. Dah lalu melayu, no, mengapa dah ini macam macam ni? Lupa pembeli, lemah ni ya, perlu yuli ni, ini aji ni. Mengapa sahaja pun jual dah, ha, sahwi, ini sahwi ni jenau, sahwi ni, dah sedai ni pi kumi. เปลี่ยนนะครับทุกตัวเลยไปที่ลุงเอรีที่มาเจ้าบุตรต้องเสียใจเลยแล้วก็ร้องเปลี่ยนเพี้ยตัวไปจะเป็นเลือดตัวนี้ไปจะเป็นเลือดอันนี้เปลี่ยนเพี้ยตัวไปลุงมุ้ยลุงอันนี้ตัวเปลี่ยนเหมือนลาเปลี่ยนไปตัวเราก็ยืดอกุณาลูกว่าสั้นยังมุ้ยเนี่ยตัวไอ้เบี้ยวสุรีตัวเปลี่ยนไปใช่ไหมก็แก่ไปเปลี่ยนไปจันทร์เราไม่สวยมาบุยังจีมุ้ยได้ดีอ่ะเอ็ดเดือดละ เอ้ก็มาขนาดถ่ายไปเปลี่ยนหน้าไปจะรู้ยินเจ้ามุกเอ้ก็เนี่ยมาดูจะอะไรมันเลยไหนมากูลุงเอริจิปราฮิตาลุงอันนี้มาลุงเอริจิเวลเลอร์เราเอ็นจิเลอร์เนี่ยจะใส่คันเดียร์เนี่ยกูทิ้งยาไปกูว่าเย็ดดาวเชนเดอร์สุราเจ้ามากูพยายามมาดาวเจ้าบุสุรากูมาดาวเพชรดาวเมื่อที่จะใส่ยินเนี่ยที่เอ็นจิจะใส่เนี่ยไม่ยังมูนี่ไม่พิมพ์มาเลยลูกที่ยูนิฟอร์มอ่ะ เต็มเป็นเสียจักรเปลี่ยนไปเหมือนเดิมไปเลยครับที่เราไม่ต้องเชื่อใจยกเช่นนั้นก็พอเลยจันทร์รู้ยินจีมูลิสุขุลวารีสูงแม่เดียวตัววัดเจ้าเจ้าเนี่ยสูงแม่ลุงเอริกาที่เปลี่ยนไปสิแล้วเลยค่ะนั่นก็โนมาเลยแกยิ่งเจ้าหน้าวิสุเมติลุงเอริกาทุกจ้าวไปแต่จำจันทร์รู้ว่าลุงเอริกูบาเป็นลูกพี่ยามเลยเต็มเต็มมั่มมาเป้กูเปลี่ยนไปอะไรเป้เปลี่ยนเนี่ยสุรศรีอะไรจะสักก็ เป้มาบ้านสิ่งก็ตัวอย่างตัวมาบอกเราโลโลยักษ์เชียร์ยักษ์มาบอกทุกตัวจันรู้นักกว่าลูกชี้เลยก็จันรู้ลูกพ่อสิ่งก็เป้ไปอะไรก้าวหน้ายิ่งมันจะสิ่งยากจันรู้เป้อะไรตามวันชีเลยแค่มีความเพียรเดียวเดียวในงานเราได้จีเลยไม่อยากได้บุแต่เรื่องสาระบาร์เราแค่ไม่เชื่อเนี่ยไม่ยอมเลยไม่อยากเลยแค่มันมีได้บุจันรู้จะลิบผมต้องมีชีวิตเนาะเบลได้ลิบผมมากองสลุ่มไม่เอาเนาะไม่ยอมไม่ชีเนี่ย มาปุ๊บดูเลยไม่ยาวจันนอสเวบุตรว่าเขาเลยจันนอสันนิยูจันนอสนั่งไปดูช่วยช่วยมือยาวบีเวบุนักกว่าคนในมังลาวิเลยอยู่จันนอพงศ์เสริมไม่ยาวเอ็มบีทีไปรู้มาเสริมไม่ยาวอันนั้นจันนอหรืออริยูรู้เดลินอรู้ไปดูสิละกว่าซาบีลุงเอริยาวันทายาโรจันนออริยูเสียเลยขณะไปบังตายเลยอินเสชันโรงั้นเอ็มบีทีไม่ยาวเอ็มบีทีไม่ยาวเสียเลย เองไม่เอาบาร์เจ้าเดลินอร์ไปวางใจเดลินอร์เนี่ยไม่เอาเสียเพราะว่าไม่บาร์ลูกค้าเชิดชาลงไม่อยากเป็นเนี่ยเปียงเปียงมันนี่แหละบ้ามันไม่ผิวแต่ไม่ออริจูว่าออริจูว่าออริจูเสียเลยตายขนาดงาบองงาไอ้เสชนุออริจูเลยไม่อยากเสียถ้าไม่อยากแล้วไม่อยากเลยกองนู้นไม่รู้ค่าเดลิฟงเลยเนี่ยอยากเรียนลิชิเลยเสียเลยเสียอาณาลูกฮะอาโมนาเนี่ย เดี๋ยวอากูดีจานนั้นเชื่อมุลาเสียไอ้สิ่งเดียวไอ้จานนั้นเดินเสียจะพาลุงน้องเชื่อมามาดูถ้าเชื่อไม่ได้บาปเสียเลยคงเสียบีร่าไอ้จะพาลุงน้องเชื่อมาจีบอีกสิ่งเดียวเสียโอ้โหสั่นใจเอ้ไอ้มาจีบเอาเยี่ยงกูเสียวเงี้ยมันโอ้เว้ยไม่กว่าไม่รู้ว่าเจ้าเสียตรงกองจำไม่กูเสียเงินยี่สิ่งเดียวเสียมาเมาจะเงินเนี่ยสิ่งเดียวไอ้เขาบีไอ้เงินเนี่ยเสียเงินนี่เดี๋ยวเลยเลยเสีย อ๋อเอ้เฮาพี่เจ้าเป็นเสียอีกว่ากว่าเงินนี่เจ้าวิสุยเจ้าลิพงศ์เสียเอ็มบีจียาบาลีอัตตาลิทุกเมื่อลงวันนั้นลำบีจีนี่เราเสียอะไรมาเจ้าเลี้ยงลงมาอย่างเดียวอัตตาลิทุกตรงนี้ตรงตรงบ่อะไรเลี้ยงเสียตัวมาไกลเนี่ยน้ำหน้าโตน้ำหลงว่าเปียกบ่อะไร ที่การเสียเลยตุเปียงโบราณมาเลยจะโดนแค่ส่วนตรงตรงเพียบตัวเลยมาเสียแล้วมาตัวเนี่ยเสียเลยไอเนี่ยมาเสียชีวิตสมารีอาเก้ามูลเลยเสียไอมาจีบเองเอามากูต่อจากวันเสียจากต้องเอาชีวิตเสียมาสวาปีก้อนจ้าอะไรเราอยากอะไรกว่าเอ็งยังไม่มาตั้งใจว่ารู้ได้ว่าทำไมตัวเรื่องนี้เนี่ยเชนเนี่ยตรงนี้เลยจีเนี่ย Yahweh Surah Masjid Hote Ayyama Tengen Tune
สกาเปียวเอ๊ะจ้าล่ะจ้าล่ะลูกคือคันช่วยเปลี่ยนผีเลยไอ้จ้าล่ะไปจ้าเลยจ้าล่ะไม่จ้าเลยจะขาดอะไรเราทุกข์ขันนะต้องจ้าล่ะไปจ้าจะเราเองไปอ่ะว่าเราหูยจะอยู่แบบไงอยู่ห่างกันหูโทรศัพท์นี่ปอดเราตัวข้าทุกทางข้าเรียกแม่มีอยู่ที่สกายิ่งบุญเนี่ยสวยทุกแต่จะลงเดี๋ยวสวยทุกแต่จะลงฮะจีโร่ปอดอะไรพวกนี้ทำไม่ได้ยังทำไม่เสียอีกเลยแต่นี่เราเองใช่มาซอยเอ๊ะอะไรบ้างไม่เป็นประโยชน์นะแต่มาไม่ดีสินะเล่นเอาไรแต่เราหน้ากาเบ้ไม่แน่งานนี่เอาเทปดีไปสินะนี่เอาเทปดีไปสินะเลยจะรู้จะยับกันลงดีนี่ที่จะรีพงเนี่ยเราแค่มีพงผิวตู้เด็ดๆในงานเราสิไม่ยับเดียวนะถ้าว่าเราอสูรอะไรดีรู้เปล่าอสูรอะไรกูไม่ได้เนี่ยสิ Facebook แชร์ด้วยเด็กสับปีหอบอยู่วันนี้มันยังไงมาเบี้ยวว่าอยู่เนี่ยดูจีนิวเปียดเด็กสังมาเบี้ยวว่าอยู่เนี่ยตกข่าวไปแต่ใส่เสียบาเบี้ยวมาไม่ได้กูในงานถ้ากูในงานจะเอามาเบี้ยวว่าอยู่เด็กประตูอะไรเบี้ยวมาเลยเราไม่ได้ในงานยี่ห้าในงานถ้าได้มาจะเอาชีวิตเบี้ยวมาบ่มาเบี้ยวว่าเปลี่ยนผ้ามาเลยอะไรนี่ว่าเปลี่ยนผ้ามาเจ้าลูกมาเปลี่ยนหรอวะบุตัวเราเลยไปสงสารจีบ่าวถ้าเราจะรู้พ่อเสียรู้เด็กพ่อในงานนี้เลยมาบ่าวจะรู้พ่อไปตัวเราเลยไปทีนี้มาจะรู้สายเสียดีจงเนียร์อะไรเลยที่สิจันทร์พอรู้ว่าน้ำเราเมนลูกปาจีเราเมงอ่ะไม่มาดันเชื่อไม่มาดันเชื่อนู้สุดจะการเลยตัวไปขอเลยตัวนู่ยนู่ยเนี่ยมีประโยชน์อยู่นั่นเราต้องสงสารเลยดีนู่สุดแล้วสักการ์ไทม์ปีเรามาปัตุมามาเบี้ยวว่าไม่ชอบนู่สุดแล้วสักการ์ลงมาต้องว่าไม่ชอบเลยจ้ะไทม์ปีอะทุกข์ไปยาวกว่าละโอเคนู่สุดแล้วมาต้องว่าเราบาปต้องว่ามาลงแล้วอามาดีอะไรเชื่อได้เช่นพยานนู่มาต้องว่าเราเลยต้องว่าไม่สาธุอะไรจะลงเราไปยุ่งมาบ่แล้วไทม์ตัววิจารย์เลยไม่ลาไปนู่มาต้องว่าอุศรต้องยังเชื่อพยานไม่สุดเจ้าเนี่ยยามาเลยเป็นยังเส้นทางเลยเขาเดินนู่ว่าเราง่ายไปตรงไหนง่ายมีไปยังง่ายติดชิดอ่ะแล้วนู่ว่าซาชุดตรงกว่าเอาอย่างเลยแต่ไม่มีมองจีนนักนู่ว่าซาชุดตรงรู้อย่างเลยแล้วมันจีเวคุณจะกำมาเรียกเอาก็จีเลยว่าเฮ้ยง่ายบ่มันจีเวชุดจะสู้เราบุกุซะนู่มาตรงว่าสู้ชุดจะสู้เราสีเลยเอาตัวเชื่อมามีดีเชื่อมามีชุดนี่เลยเป็นสีดูอันนู้นเลวอ่ะนู่มาตรงว่าสายเสียมันนุ่นอยู่เอ็งว่าอะไรคือการเสียทุกทุกอยู่เอ็งว่าทั้งทุกพี่ดีเลยนะลูกค้าอยากชุดแต่นี่ละดีฮาร์ดชุดมาพี่มาเป็นยังมาหกหูเป็นยังเรื่องมีอะไรพี่ก้าวด่ามีอะไรมาหกเดือนสุดละประตูอ่ะพี่เลยนึกพี่อยากเสียพี่นะเป็นยังไม่เป็นปวดจีเลยจะเนี่ยละปวดจะเป็นสมองปวดจีกระดาษเรียบเจ็ดวันละเส้นมีเนี่ยปวดมาอย่าห้ามปุ๊บกูว่าเฮ้ยตัวเราเอากะพี่ยามันเรื่องอ่ะเจ้าข้างเนี่ยพี่ยาชิคุริยาบลายาบาพี่ยามันเรื่องอ่ะเป็นน้ำมาปีตัวลงเฮ้ยเอากะตัวเราพี่เลยมันเรื่องปีเลยไปกันเราตีทุบปากตึงกามีมาปีละพี่ยาเฮ้ยตีนุบปากตึงกามีว่าชีพี่ยาเยอะนุบซาทุบต้องว่าไม่สรุปพี่ยาชิคุริยานุบเรียกงงจะวิ่งเราทุบย่องท้าพี่ว่าพี่ยาเป็นยังไงนั่งตัวเลยเปียงตกตาไปเจ็ดทุบปากดึงหามีดเช็คกงมีอะมาเจ็ดนู่ปากดึงหามแต่เปลี่ยนเปียงมาก็เออนู่เปลี่ยนตรงจ้าบาปจันทร์รู้นู่เปลี่ยนชนิดอะไรแต่เปลี่ยนมาก็มาพิลายแต่เปลี่ยนเนี่ยรู้มิวอจิวก็เช่นพี่จันทร์รู้เปลี่ยนเรื่อยไปเลยอาสวะสุระก็มาตะกาบาตุรู้จันทร์รู้เปลี่ยนเสียเลยจำไม่ใช่บาปบาปพิลุเลยดีกันเรื่อยๆมันเลยเปลี่ยนตุรู้ทองจ้าเย็นจ้าศาสนาอยู่วันนี้จีบานะนะทีงานเนี่ยดูรู้ว่าใจเฉยใจมันแล้วงานเนี่ยใจเฉยมาใจมาพอแล้วดูรู้ว่าการมาตระกาดูรู้มาเบี้ยวบ่าวเบี้ยวบุเลยเขาเนี่ยไม่ใช่บ่าวจันทร์รู้ว่าดูจีนิวเปียงเนี่ยมาเบี้ยวบ่าวดูรู้ว่าจีนิวเสียมาเขาเมาท้าบ่าวนั่งงานยิ่งมาเบี้ยวบุสูบจะลงหนอบาลวะนี่ว่าสาธุต้องว่าเราหมาแบบด้านไหนเบี้ยวจันทร์นะจันทร์รู้บาลเลยนี่ชอบจันทร์เบี้ยวเราไหมเนาะ
ကျွန်တော်ဟောပြောခြင်းတနားရှိပြီဒါပေမဲ့မင်းလည်း20လောက်ထပ်ပြောအောင်ပါခေါင်းလျှော်ရည်လေးမှအရမှာရစရပါနော်တတ်နိုင်လူမှာကြက်သေးကြီးနှစ်ခုရှိလာရင်တော့ဒုက္ခရောက်ပြီဘယ်လူဖွဲ့စီပဲဖြစ်ဖြစ်အကြက်သေးကြီးနှစ်ခုရှိလာရင်ဒုက္ခရောက်တာပဲရှိသလားမရှိဘူးလားကိုယ့်ဟာကိုယ်တွေးကြပါကျွန်တော်တွေးပဲပြီးမှာပါတခုက moral crisis ကိုရှင်သီလပြက်ပြီလူဖွဲ့စီတခုကကိုကျင့်သီလပြက်လာပြီဆိုရင်ကျွန်တော်စောစောကပြောခဲ့တယ်တော့ကျွန်တော်အကြောင်းမဲ့ပြောခဲ့တာမဟုတ်ကျွန်တော်လူဖွဲ့စီကမြမာစိတ်လို့ပြောရင်မေတ္တာစိတ်ကိုကျွန်တော်ပြောခဲ့တယ်အဲ့မေတ္တာစိတ်ကြောင့်ကျွန်တော်တို့ကသရသီလသုဒ္ဓစာကပညာဟုယူဩတာပဟိရိမကောင်းမှုလို့အမှရှစ်တဲ့စိတ်နဲ့နေခဲ့ကြတာနော်ဩတာပမကောင်းမှုလို့အမှကြောက်တယ်မျက်ွယ်မှလည်းကြောက်တယ်မျက်မြင်မှလည်းကြောက်တယ်မျက်ွယ်မှလို့မျက်ွယ်မှမလို့ဘယ်သူမှတော့မမြင်ပါဘူးငါတော့တွေ့လိုက်အောင်မယ်မရှိဘူးတော့ရှေ့ကမြန်မာတွေမျက်ွယ်မှလည်းစောင့်ထိုင်နေမျက်မှောက်မှလည်းစောင့်ထိုင်နေနောက်ဆုံးနှစ်ပါးသရသီလသုဒ္ဓစာကပညာအရေးကြီးမှန်းသိပါတယ်သို့တော်နောက်ဆုံးနှစ်ပါးပုံအရေးကြီးတယ်မကောင်းမှုလို့အမှရှစ်တယ်မကောင်းမှုလို့အမှကြောက်တယ်အဲ့ဒီတရားနှစ်ပါးနဲ့လောကရခိတလောကပါဠလောကကိုကျွန်တော်တို့ကစောင့်ရှောက်တာမကောင်းတာမလုပ်ဘူးမကောင်းတာတော့မှငါရှက်တယ်ငါမိဘလည်းရှက်တယ်ငါဘိုးဘွားလည်းရှက်တယ်တစ်လျှောက်လုံးရှက်ခဲ့တာငါကြမှာငါမဟုတ်ဘူးမဟုတ်တာမလုပ်ဘူးမကောင်းတာတော့မှငါကြောက်တယ်ငါမလုပ်ဘူးအခုမဟုတ်တော့တော့မကောင်းတာလောကမှာရှက်တယ်မကောင်းတာလောကမှာကြောက်တယ်ဆိုတော့လူကနည်းနည်းလေးဖြစ်သွားပြီခဏိကတ်တွန်းတစ်ပုဒ်ပါတယ်သတင်းစာထဲမှာလူကောင်းတွေကဒီလိုလေးကိုကြည့်ကြည့်ချင်းနဲ့ဒီမျက်နှာအမဲတက်ထတဲ့သခိုးတွေကဝိုင်းဟားနေကြတယ်ဟာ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 တဲ့ကတ်တုံးကသခိုးတွေကများပြီများတဲ့အခါကျတော့မကောင်းတာလုံးဝမမရှက်တော့ဘူးဆိုတဲ့လူတွေမကောင်းတာလုံးဝမမကြောက်တော့ဘူးဆိုတဲ့လူတွေများလာတော့ရှက်တယ်ဆိုတဲ့လူကြောက်တယ်ဆိုတဲ့လူတွေကတောင်းဘာလို့လို့လုံးဝမမသိဘူးအများမိုးကားရေးတတ်သူတို့လိုက်များတော့ဝလီမလားဖြစ်ကုန်ပြီဘာပြက်လာလဲဆိုရင်ကိုကျင့်သီလအစပြက်တာပဲလူဖွဲ့စည်းတခုမှာကိုကျင့်သီလပြည့်တဲ့လူတွေများပြီဆိုရင်အဲ့ဒီလူဖွဲ့စည်းမကြဘူးပျက်စီးတော့မယ်တန်နံပါတ်1အချက်ဒုတိယတစ်ချက်က identity crisis ကိုကိုကိုလူလို့ပြောရမှာတောင်ခက်နေတဲ့လူဖွဲ့စည်းဒီနိုင်ငံမှာငါလူဖြစ်ရတာအိဗေကောရှိရလားလို့စတွေးပြီဆိုရင်အဲ့ဒီနိုင်ငံကအဲ့ဒီလူဖွဲ့စည်းမကြခင်ပြတ်တော့မယ်ငါခုရနေတဲ့နေရာကငါနေရာဟုတ်ရလားကျက်တောင်မှစီဝိုင်းဝိုင်းလိုက်ရင်ကျက်တွေတိုက်ခတ်နေစီဝိုင်းဝိုင်းတာကိုဆိုင်ပြင်းတယ်လို့ပြောလူကဆိုင်ပြင်းလို့မရဘူးကိုယ်စီဝိုင်းမရှိဘူးဒီနားနေတော့ငါနေရမဟုတ်ပါလားကိုနားသွားနေတော့ဘူဒိုဇာ20အဆောင်နေတယ်ဆိုရင်ပဲကောင်းတော့ဘူဒိုဇာကြောက်လို့ဟိုနားသွားနေတော့ဆိုင်ဘုတ်ကဆောင်နေပြီဘယ်သူပိုင်နဲ့မြေဘယ်တော့မှပိုင်မှလည်းမသိဘူးအဲ့ဒါကြောက်လို့တောကြီးသွားနေတော့တတော်ကပိုင်နေပြီဆိုပါတော့ကိုနိုင်ငံသားကကိုနိုင်ငံထဲမှာယက်တရာမရစောက်တရာမရပြည့်လွှတ်နေရပြီဘသူကမှအားကိုးရာမရတော့ဘူးဆိုတဲ့လူဖွဲ့စီဖြစ်လာရင်အဲ့လူဖွဲ့စီပြတ်တော့မယ်ဒီနိုင်ငံမှာငါလူဖြစ်ရတာဘယ်မှာကောင်းလို့လဲငါဘသူအားကိုးရမှာလဲငါဘသူစီသွားတန်ရမှာလဲငါကိုဘသူကစောင့်ရှောက်နေသလဲငါသားသမီးတွေရဲ့ပညာရေးကဘယ်နဲ့နေတော့ငါကရောဘယ်နှနေရမှာတော့ငါရဲ့နေဝင်ချိန်ကအတိတ်ပဲရှိရလားငါဒီနိုင်ငံသားဖြစ်ရတာကိုယ့်ကိုယ်ကို self confidence ကိုယ့်ကိုယ်ကိုယုံကြည်လောက်တဲ့စိတ်နေပါလာပြီဆိုရင်ပုံမှန်လည်းလည်းပြောရင်ကိုယ့်ကိုယ်ကိုလူလို့သတ်မှတ်ဖို့ခက်လာပြီဆိုတဲ့လူတွေများလာပြီဆိုရင်အဲ့ဒီလူဖွဲ့စည်းမကြခင်ပြတ်တော့ကျွန်တော်တို့လူဖွဲ့စည်းကိုပြောနေတာမဟုတ်ဘူးတော့စဉ်းစားစရာသို့သော်ကျွန်တော်တို့လူဖွဲ့စည်းမှာကောကိုကျင့်သီလပြတ်တဲ့လူတွေများမလာဘူးလားကိုယ့်ကိုယ်ကိုလူလို့သတ်မှတ်ဖို့ခက်လာတယ်ဆိုတော့အချိန်နေကြီးစိုက်မလာဘူးလားဖြစ်လာတယ်ဆိုရင်တော့သိချင်နေမကောင်းဘူးဒါပါနဲ့ထိန်းရမလဲသီလနဲ့ထိန်းရပါတယ်သိခါနဲ့ထိန်းရပါတယ်ပညာနဲ့ထိန်းရပါတယ်တယောက်ကိုတယောက်အပြန်အလှန် trust ယုံကြည်မှုနဲ့တိုင်းသူပြည်သားကအစိုးရကိုယုံကြည်ရလိမ့်မယ်အစိုးရကတိုင်းသူပြည်သားယုံကြည်ရလိမ့်မယ်
ဒီလိုဖွဲ့စည်းမှလည်းပဲအောက်ချုပ်တဲ့တပ်လေဗယ်ကပုဂ္ဂိုလ်တွေကိုကျွန်တော်တို့အသင်းသားတွေရောကျန်တဲ့အဆင့်ဆင့်သောပုဂ္ဂိုလ်တွေကယုံကြည်ရလိမ့်မယ်တပ်လေဗယ်ကပုဂ္ဂိုလ်တွေကလည်းကိုယ်လူတွေကိုယုံကြည်ရလိမ့်မယ်ဒီ ဒီကိုတရားယုံကြည်မှုနဲ့ trust သိရေးကြည့်ပါလေတို့ပြတီကြလုံးကတော့transparent ဒီ transparency လို့ခေါ်တဲ့top level ကဘာတွေလုပ်နေသလဲအောက်ကကုန်သိရအောက်ခြေကလူတွေကလည်းတို့ top level ကပုဂ္ဂိုလ်တွေဘာတွေလုပ်နေသလဲဘာစီမံကိန်းတွေချနေသလဲတို့တာဝန်တွေကဘာတွေလဲဒီ transparency ဒီပွင့်လင်းမြင်သာမှုကလည်းရေးကြည့်ပါလေ လူ့ဖွဲ့စည်းမှလည်းအရေးကြီးပါတယ်နိုင်ငံမှလည်းအရေးကြီးပါတယ်နိုင်ငံတော်အစိုးရကဘာတွေလက်မှတ်ရေးထိုးထားပြီလဲဘယ်နိုင်ငံနဲ့စာတွေချုပ်ထားပြီလဲတိုင်းသူပြည်သားဟိုးအောက်ကအမှိုက်လှဲတဲ့လူတွေသိရတယ်တိုင်းသူပြည်သားကလည်းယုံကြည်ရလိမ့်မယ်သူအစိုးရဒါတွေလုပ်နေတာတို့အတွက်ပဲအဲ့ဒီကြားထဲမှာ trust ပြောင်းနေပြီဆိုရင်ဒါမဟုတ်ဘူးကျွန်တော်နိုင်ငံကြီးပြောတာမဟုတ်ပါဘူးစဉ်းစားစရာတွေပါဒါကြောင့်ကျွန်တော်တို့ကဘာအရေးကြီးလဲပြောရင်မြစ်တာ အရေးကြီးတယ်အုတ်ချုပ်သူကချပေးတယ်မြစ်တာနိုင်ငံသားကခံယူရသလိုပဲနိုင်ငံသားကလည်းနိုင်ငံသားကကြေပုံရမယ်တာဝန်တွေနဲ့နိုငံတော်ကိုပြန်အလုပ်ကျွေးပြုတ်ဥပဒေယုံကြည်မှုနဲ့တူဝင်လင်းမြင်သာမှုနဲ့ဒီ trust and transparency အရေးကြီးတယ်ဒီလိုဖွဲ့စည်းမှလည်းဒါအရေးကြီးတာပဲဒီနှလုံးမှာပဲဒါကြောင့်ပညာနဲ့ကျွန်တော်ထိန်းကိုရတယ် ကိုကပညာမတတ်ရင်သူများကလာစီမံခံခွဲသွားလိမ့်မယ်အဲ့ဒါသိကြတယ်ကျွန်တော်တို့လူငယ်တွေအချို့သဖြင့်ပြောချင်လားကိုကစီမံခံခွဲတာမတတ်ရင်သူများစီမံခံခွဲတာခံကိုခံရလိမ့်မယ်ဒါကြောင့်ကျွန်တော်တို့ပညာကြီးဖို့လိုတယ်လို့ပြောတာသာမန်ကရှန်ကမဟုတ်ပါဘူးကျွန်တော်ပြောသွားပြီးပညာကြိုးစားကြပါလို့ပြောပြီးပြန်သွားလို့ရတယ်မဟုတ်ဘူးနော်ကျွန်တော်တို့အီယောအီယောနေလာတဲ့နှစ်ပေါင်းဒီဘက်လွတ်လပ်ရရပြီးတဲ့န
ကျွန်တော်ရဲ့အင်းကြီးနိုင်ငံလေးတိုင်းကဒီဘက်ကြောင်းကအကုန်လက်တော့ပြီးနဲ့ဖြစ်ကုန်ကြပြီ။ခလေးတွေလက်တော့ပြီးနိုင်အောင်လုပ်ကုန်ကြပြီ။ဒါကြက်ခဲ့ဆိုတော့ဘက်တော့ဒီ education မဟုတ်တော့ဘူး။ဒါလိလာခဲ့ရဲ့လို့ခလေးတွေကို library ထဲပို့လိုက်တဲ့ခေတ်ရောက်သွား။နှင်းစီပန်းအကြောင်းသွားလိလာကြလို့ပြောရင်နှင်းစီပန်း library ထဲကစောက်တွေတွေကရှာပြီး laptop မှာရေးလာဆရာမကိုလာပြတဲ့အခါခန်းထဲမှာကျောင်းသားလေး50ရှိရင်နှင်းစီပန်းအကြောင်း50ပါလာတယ်။နှင်းစီပန်းဆိုဒီမှာတချို့ကဝါရွေတချို့ကဖြူသီဆိုတဲ့ကြက်လာပြီး50သလုံးတစ်သန်းနဲ့ထွက်တာမျိုးမဟုတ်တော့ဘူးနော်။ဒါတော့ပညာရေးပဲရောက်သွားလိ
Si man khan kwe de, de lu ga la yu zwa li me. Si ma du li de yau shi ba de, bo da de, yu a ma. Then ma da, di gong nene gao de, te yi a lini den tau, me yi a da kuna se jo. Bo da ye, emi lu ju ba, me pi mi shi da le se ne jo. Ado si ma lu, si mi da jen mi a ga, san lo tau ban na bo. Hin che si a lo, be, mi ran tau ban na me le, du le shi a ja, gu le shi a ja. I ဆွေမျိုးသားချင်းတွေကထောက်ပံ့လို့သားကြီးစံပြူလေးတော့စားရပါရဲ့မင်းကလုံမကြွေးပဲထရေကြီးတောက်တော့အမေသက်ခုနှစ်ဆယ်ကျော်ပြီငါပါရဲ့ကဲခုနှစ်ဆယ်ကျော်တော့ဘာဖြစ်တော့မလုံးနဲ့အမေလေးမြေဦးလေးနဲ့စံပြူလေးလူစီဘူးတစ်ခုချက်ငါမစားရနေနိုင်နဲ့မင်းမစားမှာဆိုလို့လူစီကလေးယူဟိုးအခင်းတကာသွား အောက်ကတေးကပူအဘွားနေကပူအမေလေးတဲလေးတွေရက်ခါရက်ခါနဲ့ရှာတော့မှလွေတော့မှကြကြလဲပင်းလုံးစီလေးအမေထက်ပြန်လာတော့ထင်းမရှိဘူးလမ်းကျိုလမ်းကြားအခင်းကျိုခင်းကြားကတစ်တူတစ်ဆောက်လာအဲ့ဒီပင်းလုံးစီလေးပြုတ်စီမဆန်းနိုင်မှောက်သားရဲ့စားမဖြူနိုင်မှောက်မရှိပါဘူးအမေလေးချမင်းလေးတလုံးတစ်စုပ်ကိုအဲ့ဒီပင်းလုံးစီပြုတ်နဲ့စားမင်းကြည့်ကောင်းသလား မင်းဒီခန္ဓာကိုယ်ကြီးနဲ့အမေချွေးကနေပတ်စံတယ်မင်းထေရောက်နေသေးတယ်ဟာအမေနဲ့တော့ပြာတောက်လာတာကြီးတော့ဘယ်ရောက်ကိုမှမသိဘူးအမေခမရမသေးသေးလို့ပါဗျခမရသေးတဲ့နေ့ကျုပ်ကဆလှုပ်ကျွေးတဲ့နေ့ပါဟွန်းသေးတဲ့နေ့လှုပ်ကျွေးတော့ငါဘယ်လိုလုပ်ထားစားမလဲပြတောက်ပြတောက်နဲ့နေတိုင်းစူဟောတာကလည်းအဲ့လားမကြိုက်ဘူးခိုင်းဗျာအမေကလည်းအဲ့ကျုပ်ကတောက်လာရင်ခမရဆူလာပဲသူမပေါ်အမေပြန်မန
ချုံပြီးတော့ထွက်သွားတယ်အဲ့ဆိုတော့မအေးဆိုတော့ဘယ်အမြတ်သွားပြီးတော့မြေချင်းတူမှာပါလေသူများအင်းစင်းရင်ငါများသွားလို့ငါဆူတာမှားပြီငါသားလေးတကာမှလုပ်ခုတာမဟုတ်ဘူးမေကစိတ်ပူမဟုတ်ဘူးပေါ်တာပြန်လာအဆိုးလေးဝတ်ကောင်းမလေးကနောက်တစ်ဆင်းနဲ့ချုံပြန်လာကျန်ရတဲ့အမွှေးနှုတ်ထားတဲ့ကြက်မအေးပြစ်ပြီးရော့ချက်ဒီကမလုတ်ချင်လို့ရတွေ့လာနိုင်ဝတ်ပဲကြတဲ့ကြက်ပါလာအခါမေအားကိုးတာပေါ်သားရဲ့အားကိုးမနေနဲ့ခမရကျုပ်ကိုအများကြီးနှိမ့်နေတယ်မဟုတ်လားအခုကျုပ်နမူနာတွေ့ရမလားကျုပ်ကျုပ်ဆွမ်းဆသိပြီမလားခမရအေးပါသားရဲ့ချက်မမေအေးတော့ငေါက်လိုက်တဲ့ကြက်ပါလာဟုတ်ထစ်ချက်စားဘိုက်ကောင်စားပြီးသားမင်းနဲ့ရောက်အိတ်လူကြီးဆိုတော့မေက sorry no မနေ့လေးလိုက်တော့ဟဲ့ကောင်ပေါ်တာဟဲ့ကောင်ဟာအမေကဆုံးရှိပြာဘာလို့နှုတ်နေရတော့ခမရလုပ်ပါပဲခမရမလုပ်နဲ့ပြောငါတခုသတိထားမိလို့ပြောပြာဘာလို့တို့ရင်ကခရင်တွန်နေကြညောင်ခံကြတွန်သာမကြဘူးတော့ပေါ်တာဒီဘက်လက်ပြုံးအမေအတွက်ဆိုကျုပ်ကယင်လေးသေးဗျာအမဘာယင်လေးသေးလဲအမေ90ကျော်ပြီလက်ဆက်သက်တော့ခမရတရားမရှိသေးပါလားအမေလောကမှာဘယ်ဟာမှမမြဲဘူးတော့အမေပင်လုံးစီသင်္ခါရညောင်ကန်ကျက်လက်သင်္ခါရမေပင်လုံးစီသင်္ခါရညောင်ကန်ကျက်သင်္ခါရကိုယ်ငါ့ကိုကျက်ตาလေးခိုးမှုန်းနှုတ်လိုက်ပြီးမေးပြစ်ပေးမေးတော့ပြန်ပြောသေးတယ်ပင်လုံးစီသင်္ခါရညောင်ကန်ကျက်သင်္ခါရအဲ့ဒီမှာရက်နေရင်ပြဿနာမရှိဘူးနော်လက်ပရောင်းသင်္ခါရဖြစ်လာရင်အေယာဝရီသင်္ခါရဖြစ်လာရင်ပြဿနာဖြစ်လာတန်လွင်မြင့်သင်္ခါရဖြစ်လာရင်ပြဿနာဖြစ်ပြီးပုပ်ပန်းတောင်သင်္ခါရဖြစ်လာရင်ပြဿနာဖြစ်ပြီးခါကားဘူရာစီတောင်အခုမနေ့တနေ့ကသင်္ခါရကိုချောင်းနေတယ်သူကချောင်းနေပြီအဲ့ဒါကြရင်တော့ပြဿနာတက်ပြီကိုယ့်အိမ်ထဲကရှိတဲ့တယံဇာတကိုထုတ်ပြီးရောင်းအဲ့ဒါကျွန်တော်ပညာမဟုတ်ဘူးနော်အဲ့ဒါကတော့အစိုးရမှမဟုတ်ဘူးပေါ်တာတောင်ကိုယ့်အိမ်ကချက်ကိုဟိုးချက်ချက်တယ်အဲ့ဒါပညာမဟုတ်ဘူးဘလောက်ကျွန်တော်သုံးနိုင်ပါလဲမြေရင်းတက်တွေဘလောက်ကျွန်တော်ရှိမှလဲသစ်ပင်တွေကသင်္ကုတ်တူတွေကြီးပဲကြံရင်ပင်လယ်မြေချောင်းတွေထဲမှာငပြင်းဆက်လက်တောင်ရှာမရတော့ဘူးဆိုရင်မြေရင်းတက်တွေကအူအူတောင်ထွက်မလာတော့ဘူးဆိုရင်တတ်ထုကတန်တူတန်ဆတ်လိုက်ောက်တဲ့ကလားတောင်ရှာမရတော့ဘူးဆိုရင်ပြဿနာတက်ပြီကျွန်တော်နောင်လာမဲ့မျိုးဆက်ဟာပညာနဲ့မသွားလို့ကတော့နတ်ညံမေဦးကွဲထားတယ်လို့ပဲနတ်ညံမေဦးများကွဲရင်ကျွန်တော်အမေတို့ကငငယ်တုန်းကမကစားဘူ
နကုံးစရာညောင်ရီဦးခွဲနဲ့ကျွန်တော်ကဒိုးပြပြီးမကစားရဘာလို့ချစ်ရမ်းနဲ့တက်ရတယ်နတ်ကိုကြောက်တာမပြောနဲ့တော့ဒီညောင်ရီဦးပွဲကြတာတော့ဒိုးလုပ်ပြီးမကစားရကြောက်ရတယ်ဘဝကြားကြောက်ရတယ်ဒီကိစ္စမရှိဘူးကြားချီပါကြောက်နေရတာမျိုးညညာမတက်လို့တော့ကျွန်တော်တို့ကတော့တရားစတာအားကိုလို့မရဘူး human resource တဝုချင်းဟာပညာနဲ့ရင်းမြစ်ဖြစ်နေတဲ့တကယ်အနာကစီသွားတဲ့ ပညာတတ်လူဖွဲ့စီဖြစ်ဖို့လိုပါတယ်အခုတော့ကျွန်တော်လူမျိုးကမဟုတ်တော့ဘူးတယောက်ကိုတယောက်ကျွန်တော်စောစောအပြည့်စုံလိုပဲမူတီတာမပွားနိုင်ကြတာညီညွတ်ချင်းမရှိတော့ဘူးငင်းချမ်းချင်းဆိုတာဝေးရညီညွတ်ချင်းလည်းမရှိဘူးတယောက်နဲ့တယောက်နှစ်ယောက်ရှိရင်ကျွန်တော်လူမျိုးကသုံးဘွဲ့ကွဲအောင်ဩစရာသိကောင်းတယ်တလောကဘတ်စကာဂိတ်မှာကျွန်တော်မတက်ရက်နဲ့ကျွန်တော်ရှိမှာတရားအောင်ပဲရှိတယ်သူကကားကိုလှမ
အဲ့တော့ကျွန်တော်ကဘုဘတို့ဘောင်ကသူနားလေဘယ်သူမှမရှိတော့တို့ပြီးမေးကြည့်တယ်ခမရဘယ်သူပြောတာငါငါပြောနေရတယ်တယောက်တည်းရက်နေတာတောင်ဘုဘတို့ဘောင်နဲ့သူ့ဘာသူမတည့်ဘူးတယောက်နဲ့တယောက်ကျွန်တော်ဒီလိုသွားနေတော့မဖြစ်ဘူးပြောကိုတယောက်မကောင်းတဲ့စိတ်နဲ့သွားနေလို့လည်းမဖြစ်ဘူးဘုရောမိမသုံးအောင်ဖြစ်တယ်မတင်အောင်နဲ့မလှကြည့်တယ်ဒေါ်စိတ်ကြည့်တယ်ကျွန်တော်တို့အညာဘက်က ညစ်စိတ်ကတည့်ရင်ထမင်းဆိုင်သုံးဆိုင်တန်းလို့ဘာမှမရှိဘူးသုံးဆိုင်စလုံးသူ့မိတ်နဲ့သူစားကြတာတို့ရင်းလည်းတည့်တယ်တနေ့တော့မတ်တေအောင်ကအဲ့လိုတည့်ရတဲ့ကြားထဲကဆိုင်းဖို့သွားအားတယ်ခါတိုင်းဆိုင်းဖို့မရှိဘူးသူ့မိတ်ကုန်းမိတ်စားနေကြတာပဲမတ်တေအောင်ဆိုင်းဖို့လေးတော့ရှိမှကောင်းမယ်သူကသူစဉ်းစားပြီးသွားပြီးတော့ဆိုင်းဖို့အားတယ်မတ်တေအောင်ထမင်းဆိုင်ပြဿနာမရှိဘူးအဲ့ဒ
so be it than a barmatis or a do sound up. On the same machinabu, machinado, Dolaji, so that Lea Sayan, the same old guard, to what barmati, muddy answer, hey, my sample to check, he's a block, be up, below him let oi. The Nare, Malaji, you like. Barmati loved the Nare, bo. You've got Dosiji, a sample in the channel, but look at that, come money, current, did I young about? Ama, they have got barmati, muddy. Yoga, the Nare, Matlaji. Ah, my dear, Matlai, and I took a yard from me. The well assembled guard. Hey, Bajisia. Minnesota, who come out, you assemble love beer, the chat, I say, Maze, be met the chat is. Okay. Tis on a boat and demand bangang. Okay. A layer dosage to men's eye. Okay. How soon are you let them you know or I like the look? But don't my life, my young, no water. တော့စေကြီးချမင်းဆိုင်တမျိုးလုံးအော်ဒါလိုက်ပြီဆိုတော့ဟိုဘက်ကဆိုင်ဘုတ်ပြန်ဖြုတ်သွားနော်ကျွန်တော်တို့တယောက်နဲ့တယောက်မတူတော့ဘူးကျွန်တော်ပြောသလိုပဲမတည့်ကြဘူးအခုလူငယ်တွေနဲ့ကျွန်တော်တို့နဲ့သိကွာသွားပါပြီဒီလူငယ်တွေကလက်ထရောနစ်နည်းပညာနဲ့မွေးလာကြပြီသိပ္ပံနဲ့ဒီထွန်းစမ်းသိမှုတွေသူတို့ရှိလာကြပြီခင်မိခြင်းနဲ့ခေတ်ဆန်ခြင်းတွေသူတို့နှပန်းလုံးနေကြပြီဖွံ့ဖြိုးမှုန
နေရပြီကျွန်တော်ငယ်ငယ်တုန်းကတော့မဟုတ်ဘူးကျွန်တော်ပြောသလိုစစ်တေတော်လှန်ရေးတွေနဲ့ဂျုံရတဲ့ဦးနာကျိုးကန်းတွေနဲ့ဂျုံရတဲ့ပြန်လဲထူထောင်ရေးတွေဂျားထဲမှာလူလွန့်ပြီးကြီးရတဲ့မဖွံ့ဖြိုးခြင်းနဲ့ရှေးဟိုးဆန်မှုဂျားထဲမှာကျွန်တော်ကြီးရတယ်ကျွန်တော်တို့မြို့ကိုဟိုဘက်ကန်းရန်လန်ကျောင်းကိုတစ်ခါလောက်ရောက်ဖို့ရင်တစ်သက်လုံးပြောမဆုံးတော့ဘူးကဘာမှာဘာဖြစ်တယ်ဆိုတာမပြောနဲ့အနားရွာတွေမှာဘာဖြစ်တယ်ဆိုတာတောင်ကျွန်တော်တို့မသိတော့ဘူးဒါကြောင့်ကျွန်တော်တို့ကနေနေလူဖွဲ့စည်းကမြန်မြန်လူဖွဲ့စည်းဖြစ်လာပြီဆိုရင်ကျွန်တော်တို့ ਨੇ တစ်ခါတည်းပါလာရမှာကပါလေပညာပါပဲတစ်ခါတည်းပါလာရမှာမေတ္တာပါပဲကျွန်တော်ဒီကုန်းချုပ်ပါမယ်ပညာဆိုတာပါလေပညာဆိုတာမိလင်္ဒမင်းကြီးကရှင်နာဂသိမေရှောက်ရှင်ဖျားပညာလို့တော့ပြောပါတယ်ဖျားပညာပညာနဲ့ပညာအရေးကြီးတယ်လို့တော့ပြောပါဖျားသို့တော်တပည့်တော်နားမလည်ပါဘူးဖျားမင်းကြီးတဲ့ပညာဆိုတာထွန်းလင်းခြင်းလက္ခဏာရှိတယ်ပိုင်းဖြတ်ခြင်းလက္ခဏာရှိတယ်အဲ့တော့ပြောယုံတယ်လေတပည့်တော်နားမလည်နိုင်ပါဘူးခင်ဗျာရှင်နာဂသိလရှင်နာဂသိကမိလင်္ဒမင်းကြီးကိုထပ်ပြောတယ်မင်းကြီးတဲ့လက်သမားဟာကောက်ပင်ကိုလဝဲလက်နဲ့တင်းတင်းဆုပ်လက်ရလက်ကဒဇင်းနဲ့တိကနေဖြတ်တယ်လို့ပဲပညာဉာဏ်အလင်းကြီးကြောင့်
အရာရာဟာပိုင်းဖြတ်ခြင်းလက္ခဏာနဲ့တိကနေ့ပြက်ရတယ်စိတ်ကိုမနတိကာရနဲ့စူးစီးဝိပဿနာနဲ့ဖြတ်တဲ့အခါပညာညာအလင်းကြီးစိုက်တော့တာပဲအဲ့ဒါကတော့သိမြင့်သွားပြီလောကုတ္တရာမှာလာတဲ့ပညာကျွန်တော်တို့သိရမယ့်ပညာကပါလေအကြောင်းဟုတ်သည်မဟုတ်သည်ကိုတမဟုတ်ချင်းသိ၍ထိုသည်ရင်း၌ဝေဖန်ပိုင်းစစ်နိုင်သောဉာဏ်၏ intelligence စင်ကြင်လုံးတရား wisdom အဲ့ဒါပညာပဲကျောင်းစာတွေအများကြီးကျက်ထားအလွတ်ရညံကောင်းတော့အလွတ်ရအလွတ်ရအောင်ပံ့ပိုးပေးထားအဲ့ဒီကလေးကညာနေကောင်းအလွတ်ရသမျှရေးဖြည့်ရေးဖြည့်တော့အမှတ်ပေးစီးမင်းတဲ့ကြိုက်ပြီးတော့ရတဲ့အမှတ်တရားအများကြီးသွားခြင်းနဲ့စီသွားရတဲ့ပညာရေးကိုကျွန်တော်ဆိုလိုတာမဟုတ်ပါဘူးညာထိုင်းတဲ့ကလေးကတော်ရမန်နေညံကောင်းတဲ့ကလေးဖြည့်နိုင်တဲ့ကလေးကကောင်းရမန်နေ ပညာရေးကိုကျွန်တော်မဝေဖန်ပါဘူးတကယ်ကျွန်တော်တို့သိရမယ့်ပညာရေးကပါလေအကြောင်းဟုတ်သည်မဟုတ်သည်ကိုတမဟုတ်ချင်းသိရမယ်ဟေတုကလားအဟေတုကလားဓမ္မလားအဓမ္မလားကောင်းမြတ်ခြင်းလားဆိုးယုတ်ခြင်းလားကုသိုလ်လားအကုသိုလ်လားတလောက်ကျွန်တော်တို့ပိုင်းဖြတ်နိုင်ရင်ချက်ချင်းပိုင်းဖြတ်နိုင်တမဟုတ်ချင်းသိ၍အဲ့ဒီသိခြင်းပေါ်မှာကျွန်တော်တို့ဟာဝေဖန်ပိုင်းစစ်နိုင်တဲ့ ဉာဏ်ရှိရင်ဉာဏ်ရှိတာပါပဲငါလည်းယမက်ကြီးသောမယောင်ရဲတဲ့သောအမျက်ကြီးသောသူတထူးကိုနှင်းဆဲတဲ့သောပညာမရှိသောအကြောင်းကိုမသိသောမိုက်သောဝန်တူသောအပေးကမရှိသောပြတ်တတ်သောမိရသောအောင်းမေတ္တာရင်ကင်းသောသူမဖြစ်မှုရွေဟောဒီအာမလာကြောင့်ဘုရားတပည့်တော်ဆောက်လို့လှူဒန်းရတဲ့ကျေးဇူးကြောင့်ဘုရားတပည့်တော်သည်ဘဝဆက်တိုင်းဆက်တိုင်း ရမဲကြီးတဲ့လူမဖြစ်ပြရစေနဲ့မယောင်ရဲတဲ့လူမဖြစ်ပြရစေနဲ့ပညာမရှိတဲ့လူမဖြစ်ပြရစေနဲ့ဆိုသလိုပဲအကြောင်းကိုမသိတဲ့လူအကြောင်းဟေတုကအကြောင်းရင်းကိုမသိတဲ့လူမဖြစ်ပြရစေနဲ့ခြေသောစာဖတ်ပြတဲ့များကလေးကြွရကြတဲ့ပုဂ္ဂိုလ်များအားလုံးပညာကြီးတဲ့ပုဂ္ဂိုလ်တွေဆိုတာကျွန်တော်သိပါတယ်ဒါကြောင့်ပြောချင်တာကတော့ကျွန်တော်တို့အားလုံးဒီဘုရားရှင်ကို ကြည်ညိုကြည့်တဲ့အခါမှာပညာရှိသူတို့ကောင်းတို့ကလောကကိုသိကြပြီပညာရှိသူတို့ကောင်းတို့ကလောကကိုသိကြပြီငါသည်မျက်စိနှစ်ကွင်းအလင်းရပြီတို့အရာရာကိုထိုအလင်းအဖြစ်ငါသည်ကောင်းမွန်စွာကြည်လင်စွာမြင်ရပြီငါ၏အသိဉာဏ်သည်ဥပါဒံကင်းလျက်ငါသည်ဝိဇ္ဇာဒီဟုသော သိမှုကိုစိုက်ပြီးဒီညာအလင်းကြီးကြောင့်သာသနာတော်2600ကျော်လုံးနှလုံးသားထဲမှာကင်းဝတ်ဘုရားရှင်သာသနာတော်ဘုရားရှင်အဆုံးအမတည်းဟူသောသာသနာနဲ့ကျွန်တော်နေရတဲ့ကုသိုလ်စီပညာကုသိုလ်မေတ္တာကုသိုလ်ဖြစ်ပါတယ်မေတ္တာကာယကံရှိကြပါစေမေတ္တာဝစီကံရှိကြပါစေမေတ္တာမနောကံရှိကြပါစေဘုရားရှင်က အဝန်တဆက်၄တောင်ရှိသောအပရာဇိတရွှေပလင်တော်ပေါ်မှာဘုရားမဖြစ်သမျှငါမထတော့ဘူးလေးသင်ချင်တဲ့ကဘာတသိမ်းပါရမီတော်စုစုငါဖြစ်ခြင်းခဲ့ပြီပြင်စမဟာပရိစ္ဆာကဆွန်ချင်းကြီးတွေလည်းငါဆွန့်ခဲ့ပြီစရိယသုံးပါးဖြစ်သောလောကထစရိယညာတထစရိယဘုဒ္ဓထစရိယလောကအကျိုးငါငါကျင့်ခဲ့ပြီ ညာတထဆရိယဆွေမျိုးညာတကာတို့နဲ့တကွာခြေချွတ်ထိုက်သောသရဝရုအကျိုးမှာငါကျင့်ခဲ့ပြီငါကိုယ်တိုင်ဒီလက်သဗ္ဗညုဘုဒ္ဓထဆရိယငါကိုယ်တိုင်ကလည်းဖျားရှင်ဖြစ်အောင်ငါကျင့်ခဲ့ပြီဟောဒီအပရာဇိတရွှေပလင်တော်ပေါ်မှာငါသည်ဖျားမဖြစ်သမျှမထတော့ဘူးတွေ့ဒိဋ္ဌံတော်နဲ့ဖျားရှင်အခုနောက်ဆုံးတော့တရားမှုရှင်ဉဏ်တော်ရတဲ့အခါ ငါသည်မျက်စိနှကွင်းအလင်းရပြီထိုအလင်းအဖြစ်ငါသည်ကောင်းမွန်စွာကြည်လင်စွာလောကသုံးပါးမြင်ရပြီငါ၏အသိဉာဏ်သည်လဲဥပါဒံကင်းလျက်ဝိဇ္ဇာစိုက်ပြီဒုက္ခကိုဒုက္ခဖြစ်ငါသိပြီတဲ့ဒုက္ခဖြစ်ရမူလဆို့ငါသိပြီထိုဒုက္ခတို့ချုပ်ရာကိုလဲငါသိပြီတဲ့ထိုဒုက္ခတို့ငြိမ်းမှုကိုစိုက်သော မေခင်ရှိပါမြတ်သောလမ်းကိုလည်းငါသိပြီ။ဘုရားရှင်ကဒါကြောင့်
ငါမမျက်လုံးပေါ်ပြီတဲ့သူပေါ်သောမျက်လုံးကြောင့်ငါသည်ဉာဏ်လင်းပြီထိုဉာဏ်ကြောင့်မယ်ငါသည်ပညာချင်းပြီထိုပညာကြောင့်သည်ငါသည်သိမှုစိုက်ပြီထိုသိမှုကြောင့်ငါသည်အလင်းကိုစိုက်ပြီဒါကျွန်တော်ဗမာလိုပြောတာကျွန်တော်ဘုရားရှိခိုးတဲ့ပါပါတယ်ငါမမျက်လုံးပေါ်ပြီတဲ့စက္ခုံဥဒ္ဓပါတိထိုမျက်လုံးကြောင့်မယ်ငါသည် ပညာလင်းပြီပညာဥဒ္ဓပါတိသူပညာကြောင့်ဒီငါသည်ပင်ငါသည်သိမှုကိုစိုက်ပြီးဝိဇ္ဇာဥဒ္ဓပါတိသူဝိဇ္ဇာသိမှုကြောင့်ပင်ငါသည်အလင်းကိုစိုက်ပြီးအလောကောဥဒ္ဓပါတိခြေတော်စာဖတ်ပြည့်စက်များသည်လဲမြမစိတ်နဲ့တကွအမျိုးသားဇာတိဥပဒိလက္ခဏာကိုရင်မှာပိုက်လောကကိုစောင့်ရှောက်သောမကောင်းမှုလောဝံမှာချက်သောမကောင်းမှုလောဝံမှာကြောက်သော မြမစိတ်နှလုံးဆက်စင်တဲ့မျက်လုံးများပေါ်နှံကြပါစေထိုမျက်လုံးကြောင့်ဉာဏ်များလင်းနိုင်ကြပါစေထိုဉာဏ်ကြောင့်ပညာထင်နိုင်ကြပါစေထိုပညာကြောင့်ပင်သိမှုစိုက်ကြပါစေထိုသိမှုကြောင့်အလင်းသည်ထာဝရဆိုင်နိုင်ကြပါစေဆုတောင်းရင်ဒီကုန်းချုပ်ပါလေ